ကျောင်းပြန်ပြီးရပုဆောင်လို့မူခြင်းအဖြစ်သူတို့ခါရောက်ရှိပါမယ်။တကယ်များနေတည်မှုသောခရစ်တော်ပြားပြည်ချင်းကိုရှင်ပြန်ထမြောက်နေပြီ။ခရစ်တော်ပြားမိမိကျယ်မှာရှိပြီနဲ့ယုံကြည်သက်ဝင်တဲ့သူများခရစ်တော်ပြားနဲ့တူထမြောက်တဲ့တကယ်များနေမှာကျောင်းဒုက္ခမိသားဖွဲ့တဲ့ခင်ဗျာအင်မတမကြီးမှာတော့ယုံကြည်မိတာဖြစ်ပါတယ်။ထို့ပြန်တော်ပြီးတဲ့ရရှိနာမှာသားရေကိုကြည်ပါစေ။အာမင်။ရှေးဥစွာကျွန်တော်ရှင်ပြည့်မဲ့ကျမ်းစာများကိုဒုက္ခကျမ်းစာစီရင်လုပ်တဲ့ဘုရားတွေဖြစ်ပါလို့ပါတယ်။ဒီပြောစာခန်းကြီးတက်အပိုင်ငယ်7အပိုင်ငယ်7ကိုတော့ဒီနေ့တရားမှတ်ချက်ရဲ့အဓိကအချက်နဲ့ဟောပြောမှာဖြစ်ပါတယ်။ဒီပြောစာခန်းကြီးတက်အပိုင်ငယ်7အပိုင်ငယ်7ထိုရတော့ဒီမျက်စိချင်းတို့ရောက်တော့လဲကိုတော်ဒီအမြဲတည်တော်မူ၏။ထိုရရှိပြတို့ဒီရဝတ်ကဲ့သို့ဟောင်းလွှမ်းခြင်းတို့ရောက်၏ကိုတော်ဒီဝိလုံကိုလည်းကဲ့သို့လက်တော်မူခြင်း။ပြောင်းလဲခြင်းရှိကြတော့လဲကိုတော်ဒီကြောင်းလဲတော်မူပါအာမင်ဘုရားရှင်ခတ်သိမ်းတော်ရည်အားလုံးကြောင်းလဲသွားမယ်အဲမကြောင်းလဲသေးတဲ့ရှင်မကြောင်းလဲတော့တဲ့ရှင်ရှိတယ်ဘယ်တော့မှလည်းကြောင်းလဲမှာမဟုတ်ဘူးမကြောင်းလဲရှင်ရှိတယ်ဆိုတော့ဒီကြင်းနဲ့ဆက်လက်ပြီးပြောင်းပြန်ကိုယ်ကိုယ်လည်းဖြစ်ပါလေလို့ဆက်လက်ပြီးတော့ဓမ္မရာဆိုရင်ဒုတိယစာသောအခန်းကြီးငါအပိုက်ငယ်ဆက်ကောင်နေတော့အပိုက်ငယ်ဆက်ဆိုင်ငါအဲ့ဒီမှာကျွန်တော်တို့ရတဲ့ချက်လေးပတ်သွားမှာဖြစ်ပါတယ်။တပည့်အစဉ်ဒုတိယဆောင်သောခန်းကြီးငါအပိုက်ငယ်ဆက်ခွန်လေးအပိုက်ငယ်ဆက်နေငါတော်ဝိတော်ဘိသိက်ပြီးပြီးဣတရာရှင်မြေရာ၌ခန္ဓာကြောင့်ကိုဖိလိပ္ပိလူတို့ကြားနေထိုလူပေါင်းတို့သည်ဒါဝိတ်ကိုရှာ၍လာကြ၏။ထိုသည်လင်းကိုဒါဝိတ်သည်ကြားသောအခါရဲတိုက်သူသွား၏။ဖိလိပ္ပိလူတို့သည်လာ၍ရေပင်ကြိုက်၌အနှံ့ပြားနေကြ၏။ဒါဝိဒ်ကလည်းအကျွန်ုပ်သည်ဖိလိပ္ပိလူတို့ရှိရာသို့ွားရပါမည်လောအကျွန်ုပ်လည်း၌အတော်မူမည်လောဟုသာရပြားကိုမေးလျှောက်၏သာရပြားကွားလောငါသည်ဖိလိပ္ပိလူတို့ကိုတင့်လက်သို့ဆက်ဆက်အပ်မည်ဟုမိန့်တော်မူသည့်တိုင်ဒါဝိဒ်သည်ဘာသာပရိစီမျိုးသို့ွား၍သူတို့ကိုလှုပ်ချံပြီးမှသာရပြားသည်ရေထ၍ဖြိုဖျက်ကြသို့ငါရဲ့သူတို့ကိုငါရှိမှဖြိုဖျက်တော်မူပြီဟုဆိုလေထိုရက်ကိုဘာလပရိစီမည်ဖြင့်ပင်စီတိဒါဖန်ဖိလိပ္ပိလူတို့ဒီလာ၍ရေပင်ကြိုက်၌အနှံ့ပြားမိကြ၏ဒါဝိဒ်သည်လည်းမေးလျှောက်တော့သာရပြားကပြည့်တယ်မတည့်ရသူတို့နောက်တော့ဝိုင်း၍ပိုးစာတော်တစ်ဖက်၌ရှိရ၏ပိုးစာပင်ပြား၌စစ်ချီတံကိုကြားသောအခါကြိုးစားတော့ထိုအခါသာရပြားသည်ဖိလိပ္ပိတပ်ကိုလှုပ်ချင်ခြင်းကတိတ်ရှိမှကြွားပွားလိမ့်မည်ဟုမိန့်တော်မူသည့်တိုင်ဒါဝိဒ်ဒီကျွေဖိလိပ္ပိလူတို့ကိုဂေပံမြို့မှာဂါဇေရမြို့တိုင်အောင်လုပ်ကြံပေး၏နောက်ပိုင်းကတော့ဓမ္မရာဇင်ပထမစာဆောင်အခန်းကြီး30နေရာနေကျွန်တော်ရွေးချယ်ထားပါတယ်ဓမ္မရာဇင်ပထမစာဆောင်အခန်းကြီး30အပိုက်ငယ်တိတံနေအပိုက်ငယ်20ဒီဖြစ်ပါတယ်မကျွန်တော်အားလုံးတော့ပါဝင်ဒီမှာလောရစ်ချယ်လေးဖတ်သွားဖြစ်ပါတယ်တရအခန်းကြီး30အပိုက်ငယ်ဖြစ်ပါ20တော်ရဲ့နဘီဒါဝိဒ်နဲ့တူရင်လူတို့ဒီဇီကလတ်မြို့သို့ရောက်တော့အာမက်လူတို့ဒီတောင်ပြင်နဲ့ဇီကလတ်မြို့ကိုတိုက်ခြင်းဇီကလတ်မြို့ကိုလုံခြံပြီးမီးရှို့ခင်းကြပြီးမြို့နိုင်ရှိသောမိမအကြီးအငယ်ပျောက်ကုန်များမတက်ရှိသမျှတို့တိမ်ပွားခင်းကြပြီးသူဖြစ်၍ဒါဝိဒ်နဲ့တူရင်လူတို့ဒီမြို့သို့ရောက်တော့အာမြို့ကိုမီးရှို့၍မရပါမီးများကိုတိမ်ပွားကြောင်းကိုသိတဲ့ဖြင့်ငိုတန်ထွက်၍အားကိုဒီတိုင်အောင်ငိုကြွေးကြပြီးပိုင်ရှင်ဒါဝိဒ်ကလည်းအကျွတ်တီထိုးအလုံးရင်းကိုလိုက်ရပါပြီနော်လိုက်ရင်မိနိုင်ပါပြီလို့ဟူထာရာသားကိုမေးလျှောက်တော့ဖိုင်တော့ဆက်ဆက်မိ၍အလုံးစုံလို့ရပြန်ပြီဟူမိန်တော်ဒီအတိုင်ပိုင်ငယ်စကူအပိုင်ငယ်နဲ့စက်လူကြီးငယ်သာသမီအောက်စာပစ္စည်းလူလူသိမ်းပေါ်မကြတို့ပင်အစုံအုပ်ပြမကြမ်းအလုံးစုံလို့ဒါဝိဒ်ကရပြန်ပြီဒါဝိဒ်ဒီလေထိုတိုးတော်တို့များရှိ၌အရင်နှင်သောတိုးတော်ပေါင်းတို့လည်းယူ၍ဤဥစ္စာသည်ဒါဝိဒ်ပိုင်သောလက်ရဥစ္စာဖြစ်သည်ဟုဆို၏ဒီကြောင့်ရည်ပတ်တော်ဟာသက်ရှင်တော်ဘုရားကစားတော်များဖြစ်တဲ့အတိုင်းကျောင်းတော်ကြောင့်တဲ့ဘုရားဖျားရှင်သည်အသစ်ပံပြန်လဲကောင်းချီးပြပါစေပေါ့အာမင်ချိန်တိုင်းနဲ့လက်ပတ်တော်ပဲဆုတောင်းရအောင်ဖြစ်ပါတယ်ဆုတောင်းကြပါစို့ဤတော်ရှင်ဘုရား
首先，高明君，纪念君呢？这上早就烈士来看，三个多大军来的可以来丢。在黑手边，黑手的身边，他们这里，黑手边没被解决的身边的，有一大部分人，黑手边那边他们没地方。上面路地方是用的，首先别为国国事多讲，坚持到什么情况下来？首先，王立达的那个里边偏偏法，人二先，兵二边。太阳的高温，太阳是多加，果然那么热，它身体里面不就高温会增加嘛？哎，即便你过了那么热天，那把晒晒，空气越明朗些嘛。他们看到我们几个人就在丢，看看他晒晒啊，或者是高级品来自高楼面片，啊，得到地方那边钱，回家钱，马上被民警抓住，不然不算高级品方面交。那过了江南就在丢，或者是大陆啊，江湖了，满街上都变得不对。把比较清晰的路不麻烦，你让偏心也勉勉看看今天的话，那家来北平不要刚去北方也交，对起码时间差不了，但是那么多，他现在也受骗，那么多别个没留意，结束了把我们前方今天都收到三万家发票，看，好没？叫偏心记住了家，不然他妈的开开把那标的路，你报答的，你敢有这个好？交接里面，那等人流嘛，走路也临时，等人都不追，你敢拿去报？รถขนาดหน้าจ้าเกเรจ้าเก่งสเรียตตาดูว่าอิมันดามาเขาเมียป่าฮาเลลูยาอเมนเพราะสิอเมริกันเป็นเราสุดมาเต็มหลอดวาเรียเต็มเสียงง่ายออกไปคาร์ดิฟิซายาบุสระนะเอาไว้จ้าเก่งรถป่าดูเช่นไหนกันอย่างก็มีมาในงานเชียร์จ้าเต็มหลอดเลยตาไอ้เรื่องนั้นเป็นตัวเอาเช่นเรื่องว่าผมเขียนชาวบุคเคียยาชินามาผมกี่ภาษีอเมนแต่เราผีดาวเราจูยามีดาวนักเรียนยาวมันจะสุดต้องจ้าเลยมันจะรถขนาดก็หาได้จักเองเข้าเมียใดจะรู้ญีกูมองว่าญีกูรีว่าเขาได้เลี้ยงเต็มแสนเลี้ยงจักแกเข้าซูวีซ่าที่เซ็นดีเลยแต่เนี่ยเนี่ยเช็ดลีหรือเนี่ยเราชิมเพราะว่ามันเที่ยววันนี้เที่ยววันนี้เที่ยวเราเคลียร์พิจารณาเที่ยวเรานี่เลยทนายมาฟ้องขอเป็นรูปย่อเปล่าไอ้ชายจะรับมาชี้สิ่งที่เราเอามาที่โรมาได้มาในปีของมุจจอไอ้มาเที่ยวโอนในชีพิจารณาอะไรจะว่ารู้ยังพิจารณาเลวเลยเพราะว่าเที่ยวเราเคลียร์พัสอินเตอร์วิวเหมือนอะไรเนี่ยชัดเจนยากไปโครงการจูเลชันเราไปรอบริษัทตกใจเวลาเข้ามาตัวเราทำไมต้องเที่ยวจ้ารอใจอย่างนี้มีอยู่หรอเราส่งเพื่อเช่าเช่าหมดทุกอย่างที่เราลงยาวเลยเที่ยวพวกคุณในไทยมีอาวุธสุราเนี่ยอันนั้นมาพิจารณาสุราเนี่ยเรื่องของเซ็นต์เราตุรกีได้ไหมเนี่ยเรื่องของเซ็นต์เราให้ดีมาเนี่ยยาชีสุราของจีนนะข้าใจวีซ่าของยาเลยฮาเลลูยาอาเมนที่เราเนาะจารมินีมาก็ทำเนี่ยวันนั้นเลยเที่ยวก่อนเคลียร์คอนซัลท์คอนเกรชั่นเลยก็วีซ่ามันมาตรงไหนกูเองมาถึงบอกกูว่าแต่นักเที่ยวจารโอ้ไม่ได้คอนซัลท์อะผมมาลูเป็นมีละก็อเมริกาแต่งมาเอาใจกันนะแต่เรื่องเดียวกันนั่นแหละจ้าเลยดูชิมาโอ้ processing ที่เนี่ยอเมริกันดอลลาร์ยาเข้าเสียปีปีดิสตัฟฟ์บ้านยังมีอะไรสิเองรู้ที่มาละประมาณรู้ที่มาอุ่นมีละแต่ถ้าเขาเนี่ยตอนที่นี่สัตว์แต่จะสูงเลี้ยวจะมาเลี้ยวไปเองรู้ที่เราต้องยกกับประมาณรู้ที่เราโอ้บอกว่าพี่รู้ว่าแอฟริกันเข้าเรียนดีเด็กเบาหวานเนี่ยที่ลิงจะรับเยอะเนี่ยก็แอฟริกันนะซาอุดีอาระเบียตูนั่นไม่รู้คนเลยอาลุลุลเลยเต็มเสียหมดลุกแต่เราชิมเลยสาวเช่นอาจารย์เนี่ยวันนี้ดูอาฟิซานะโชทาฟิซายาเก่งนักวัดดอลลาร์ได้ได้หมดมีคนเลี้ยงขับรถจะรอที่ผู้ดาวที่เสียมอยู่กี่มาจะรอไอ้มาเขาเรียกดูบลูคีบลูล้อไหมทราบไหมจะรอดูเต็นท์บีเนี่ยเราพบว่าเจนยังบีละฟรานซ์เนี่ยดูจะรอมาอาฟิเนสิมีคนรู้ที่อาจารย์จะรอจากฟิซายาบัวคนละแสนล้านอย่างนู้นยาเก่งดีฟิซาอาเลียนเลยอ่ะนั่นแสนล้านอย่างนู้นมีหนุ่มยันหนาบัวไม่รู้เนี่ยนานเลยป่ะรู้ว่ามึงกังวลเขาสลับตาสตาบัวเขาสลับบ้านเนี่ยเปลี่ยนเปลี่ยนไม่เอาอะไรมาเลยตาตายิ่งสิงอ่ะเราเต็มเสียเอาย้ายบ้านไหมไม่ย้ายมาบ้านเสียเนี่ยข้าเนี่ยมึงอ่ะไอ้หนี้วะไอ้สิ่งนั้นเนี่ยเนี่ยหนักกังวลขัดดีเนี่ยนี่เราตู้มีเลยว่าแอฟริกันเขาสลับแอฟริกาใจของเนี่ยไม่เจ็ดตาไม่รู้พูดอะไรกันลูกไม่รู้พูดคนเลยเดี๋ยวสารลดแต่เราชิบิเลยสับเนี่ยอ้าวผีผีเราตัวบาลูเลี้ยงสุรบาลูมาเลี้ยงมีนะบาลูมาเลี้ยงมีนะขามาโอ้จรวดเนี่ย
်တော့ဒီမှာရင်းမြေကယ်လီဖိုးနီးယားမှာအဆက်အသွယ်ရှိတဲ့ဖွဲ့စည်းပေါ်တယ်ဗျာဗျာဖွဲ့စည်းရယူရတဲ့အခါကျွန်တော်တို့ရဲ့တိုင်းရင်းသားတွေပဲကျွန်တော်တိုင်းသားကစ်ချင်းနော်ဘရကီယင်နော်ဘရရောဝမ်လီဆူအမနော်ဘရကီယင်စာဖြစ်တယ်နာကေပါလိတယ်အဲ့ဒီလူမျိုးတွေလည်းစာထားတယ်နာကစ်စရိယာတွေတော့စပြီးတော့မြန်မာပြည်ကိုကူညီမယ်ဆိုတဲ့ဖွဲ့စည်းပေါ့ဖွဲ့စည်းနိုင်မယ်လို့ပြောဆိုရင် New Strength Foundation ကအဲ့ဒီလေကျွန်တော်တို့ကျွန်တော်ဆရာတဲ့အားလုံးကဖိတ်စာပေးပေးတာ။ဟောသူတို့ကကယ်လီဖိုးနီးယားမှာဘာရှိလဲဆိုရင် state မှာပဲဖြစ်ဖြစ် federal မှာဖြစ်ဖြစ် president ကြီးကကောင်းကောင်းရှိတာ။ဟောမဟုတ်ဘူးလေဒါကောင်းကောင်း state status သူတို့ကတအားကောင်းတယ် IRS ဝင်လဲရှိနေတာအကောင်း။ဟောမစ်စင်နေတာသူတို့ report လုပ်တာတအားကောင်းတော့သူတို့ကဖိတ်လိုက်ပြီဆိုတော့ကျွန်တော်တို့သိလိုက်တယ်။ဘာသိလိုက်လဲဆိုလို့ရှိရင်သူတို့က counselor သူတို့ရဲ့ဖွဲ့စည်းနှံမျိုး New Strength Foundation ကထည့်ရလိုက်။အဲ့ဖွဲ့စည်းကဘာလဲဆိုတော့သူသိတယ်အားရကြောင်းကျွန်တော်ခုနကအမခံချက်ပြီး55ရင်းလို့ရတယ်ခုနကခုနကဖုတ်တင်နေတဲ့ဥစ္စာမှာဘာဖြစ်လဲဆိုတော့ဟုတ်ပြီဒီဖွဲ့စည်းသွားတာပိတ်တာကောင်းပါပြီဟောလေငါ့ကိုဝေးမှပြန်ပေးတာဟောဒီမှာအမေရိကန်တိုင်းဝါလူကြီးအောင်တော့ဘယ်လိုမှရှိလဲဆိုရင်အမေရိကန်နိုင်ငံလာနေတဲ့ခါမှာအမေရိကန်ကထောက်ပံ့ကြီးတဲ့ဒါလာထက်မြန်မာပြည်ကလူတွေတော့ပုံစံကြတော့ဒီမှာရှိတဲ့သူလည်းတကယ်လို့များအော်အမျိုးတွေပါပြိတ်နေပါ냐ဆိုလဲအဲ့ဒါသတိထားဖို့เนาะဒီကထောက်ပံ့ခြင်းပဲဟောဘာပြထောက်ပံ့ခြင်းဘူဘောကြမလို့ကျွန်တော်ပြောတာထောက်ပံ့တာအားလိုက်ဆရာဘာပြောလဲဆိုရှင်ဟောကျွန်တော်ထောက်ခံတဲ့သူကကျွန်တော်သင်းတော်ထောက်ခံတာရေးထားတော့ထောက်ခံနေတိုင်းဒီကကျွန်တော်ထောက်ပံ့တာလို့ပြောတော့ဟောကျွန်တော်နံပါတ်8ကြိုက်ကြည့်တာဟောကျွန်တော်တို့၄ယောက်လို့အသင်းတော်တွေထောက်ခံတာပြီးလားလက်တော့ဘာလို့ဆိုဆင် African Counselor ပြီးဟုတ်တယ်မင်းတော့ဒီစစ်စစ်လာဖို့တော့သူကတော့ထောက်ခံတာဟုတ်တယ် Reverend Hamming ကဒါပတ်စံပေးမယ်ဆိုတယ်သူလုံးဝမပါဘူးတော့ဘာပြောလဲခက်ကြည့်နေတယ်ပဲကျွန်တော်မှာဒါမျိုးလို့ပြောကျွန်တော်နိုင်ငံခြားပေါ်နေသူကထောက်ပံ့ Hallelujah အဲ့ဒီမှာကဘောကြအဲ့လားအဝန်စီကတော့ဒီစီယန်ဆိုလို့ရှိရင်ဟလာလုတ်တက်ဘလော့ရှိပြီလေဟလာအေရောင်ကတော့ဆိုပြောရှိတယ်ကျွန်တော်လည်းပဲပြီးသွားတာသူချာတော့အာဖရိကန်ဖြစ်လို့လာတော့ပြတော့ပြည်နေမှာအစီအောက်ရှာလိုက်တော့ချာမတော်လည်းခက်ပြီးကြုံတင်လာပြည့်တိုင်းတော့စိတ်ထဲမှာမှတ်ထားတယ်ငါဆရာပြောတာက55ရာပြီလားနောက်ထပ်55ငါမျက်နှာပဲတော့မျက်နှာခက်ပြီးတဲ့စက်ဒီမှာလို့စီပြောတာနောက်ထပ်55ရာတော့ငါတော့မထူးဘူးလို့ခက်ပြီးတဲ့ပြောနေတော့မိတ်ချက်တော့မေးသေးတယ်မေးပင်တော့ပဲကျွန်တော်ဖြည်းဖြည်းဖြည်းနဲ့ပဲတော့မလို့စီအခုမေးဘလောက်ကြပါလဲလို့မေးတာတော့လက်ညှိုးလေးထောင်ပြီးတနာအာဖရိကန်နည်းနည်းတော့တာပစတဲ့လို့လည်းလက်မထောင်ဘူးဟောသူလက်လေးလို့ချတယ်တော့တနာပြောင်းနေလို့တော့တနာဝင်ဘယ်မှာ၃နိုင်ပဲလားတုတ်တုတ်ပြောပါဟာလေလုယာဟောဒီ၄ယောက်လုံးဖျားခင်ကျွန်တော်တို့ဒီမေလ30 31ဇူလိုင်လ10ရက်ရှိပေါ့တကယ်ကြာတော့42ရက်ပေါ့လေဒါအများမှတ်လို့ရအောင်ဆိုရပောင်း40ပေါ့လေဟောစစ်စနစ်တဲ့ဦးနေပိုင်းတော့ပါဆိုတော့အဲ့တော့တကယ်စမှာတော့မေလ30မှာစမယ်ပြီးပါတော့ဇူလိုင်လ10ရက်နေ့မှာပြီးမယ်ဝယ်မဲ့လူတွေက28မေလ28နဲ့29မှာဝယ်ရမှာဖြစ်ပါတယ်ခုနကကိုမိုင်ကယ်ပြောတဲ့အတိုင်းဆိုတော့ဒီကနေပြီးလို့ရှိရင်ကျွန်တော် Indiana Place Indiana Street မှာရှိမယ်ပြီးရင် New York State of Florida ရှိမယ်ပြီးလိုက်ကျွန်တော်ဒီ Atlanta မှာနှစ်ပတ်တာခါလာရှိမှာဖြစ်ပါတယ်ပထမတစ်ပတ်တော့တင်းတော်ချီရင်နဲ့နောက်တစ်ပတ်တော့နောက်တစ်ပတ်ကျတော့ဖြစ်တယ်အဲ့တော့ရပောင်း40တင်တာစဖို့ဖြစ်ပါတယ်ရောက်ရင်လို့ရှိရင်တော့တက်ရှင်ခွင့်ရလို့ဆိုရင်ဒီဆရာတွေအားလုံးကဂျွန်လ3ရက်နေ့မှာကယ်လီဖိုးနီးယားမှာဖြစ်ပါဂျွန်လ4ရက်နေ့မှာဂျော်ဂျီယာအလန်တာရောက်မှာဖြစ်ပါဟာလေလုယာအာမင်ကဗျာငယ်ဒီကျွန်တော်တင်တော့ကောင်းအစားလဲဆိုကောင်းဆုံးဗီဇာအစားအုပ်ပြင်ဆင်ပေးတယ်နောက်ဒီတင်တော့ဖြစ်လဲကျွန်တော်ဒီမိနစ်မှာဆမားပြင်ဒီတင်တော့ခန်းစားရဲကောင်းချီးပေးတာဒေါ်လာ900ဒီနေ့မိနစ်မှာပဲကျွန်တော်လည်းပေးထားတယ်အဲ့ဂျော်ဂျီယာမှာရှိတဲ့အတင်းတော်ဆိုတာအင်မတန်မှယေရှုတင်ဆိုပေါ်ပြလို့ပါHallelujah. Amen. တော်ကတိုင်းချင်တာ။ပတ်စံပြီးတော့မဟုတ်ဘူး။ဒါပေမဲ့ဘုရားလူကြီးကပတ်စံလူကိုယ်နဲ့လာကြတာပေါ့။ကြောင်များကြောက်သွားတော့ဝင်လက်ကောင်းတော့တော့။ဘာလဲ။ဘာမှမသားဘာမှသားလို့ကျင်တော့ငွေရတယ်ဘာသာကျွန်တော်900ဆိုတော့ကျွန်တော်ဒီအုပ်စုထဲမှာတော့900ပေးတယ်ဆိုတော့ဒါကဘာသာ။ဒါပေမဲ့ကျွန်တော်ကဘုရားခင်ဆိုတော့ဘာလဲဆိုရင်အကတာပီးနေလို့ကျင်တာ hallelujah amen amen ကျောင်းသားတွေပေါ့အာမင်ပြီးတော့မပေးကျင်ပြီးကျင်တယ်ဘာဒီဒီတနေ့ကိုလည်းပြန်စဉ်းစားပြီးကျင်အချိန်ရှိသေးတယ်နောက်ထပ်အဖြစ်ရပေါင်း20လောက်ကျန်သေးတယ်ဟ
တိကြတော့ဒီရေပောင်းတဲ့ဆင်မှာစုံဖြည့်ချက်ချစီတယ်အရင်တော့ဆင်မနဲ့တိုင်းနေတာတော့မဲ့ပါရှိတယ်ဆင်မဘီးပြီပေါ့နော်ဆင်မရဲ့အမအရင်ပေါ့နော်လက်တိုင်းနေတာတော့အေးတော့တင်းနမ်းလို့ရေပောင်းလေးစင်လို့တက်တယ်လို့ပဲလက်ခံအတွက်လေးစင်ဆရာရေပောင်းလေးစင်လို့တက်တယ်လို့ပြောဆိုရင်အမေကနေထိုင်ရတော့ဘာဖြစ်မလဲရောင်းပါရှိတယ်ဆိုဈေးစစ်တော့ကဲဝါတော့ဆရာဦးလို့ပေါ့ဓပတ်တက်နိုင်တယ်တက်ပြီအဲ့ဒါမှတ်တယ်လို့မရှိဘူး။ဟောဒါကြောင့်ဒီမှာလဲဘာလို့ဖြစ်ဖြစ်လဲ။နော်။ရပောင်း40ကျော်တက်တယ်လဲဝန်တာစရာပဲ။အဲ့တော့အားလုံးဝမ်းမြောက်စွာနဲ့ကျူးစွာတော့ပေါ်ကြလို့လဲ။ဒါကြောင့်ဓပတ်ပဲပက်တယ်မယ်၊၁၀ဖက်တယ်မယ်။ဒါဆိုလဲဒီဘုရားဆွေပြီကျွန်တော်ဓာတ်အတွက်တိုင်မင်းစေခြင်းနဲ့ဘယ်ဘက်မှာတက်မယ်။ဥပမာဆိုရင်လော့ကလိုင်းနာဆိုပါဦး။လော့ကလိုင်းနာဆိုလို့ရှိရင်ညီကို၃ယောက်သူတို့ပြောတဲ့စကားအရပျားလို့ရှိရင်သူတို့ပထမပတ်မှာတက်မယ်။အပ္ပနာပမာကျွန်တော်တင်နော်ဒုတိယပမာပြီးတင်မယ်ဆိုရင်ကျွန်တော်ရဲ့အချင်းပြည်နယ်သာမန်နယ်တွင်မှုဟောကမြကြီးနားမြို့မှာရှိတဲ့ဒီကျွန်တော်ရဲ့ GBC ပဲပေါ့နော်အသင်းတော်ရဲ့တယုတ်ဆရာဟောကမရန်စမောလာလို့ခေါ် Reverend ဆိုကချင်တိုင်းမှာရှိတဲ့ဟောကအမတ်ကလေးနောက်တော့တတိယပမာပြီးတင်လို့ဆိုရင်တော့ရောတို့လို့ဟောကသူ့နာမည်လေးကိုလူမျိုးနာမည်ဖြစ်ရတဲ့ကျတော့ရိုးချုံဟုတ်ထဲ့တာရိုးချုံရိုးချုံဆိုရိုးတို့ရိုးတို့ဒါတော့မတူဘီဘက်ကဖြစ်ပါတောင်ပိုင်းတောင်ပိုင်းပေါ့အခုဆရာရိုးချုံကတက်တက်ပတ်တလေးတက်ပြန်တော့တလေးအပြိရနဲ့ဆွတ်ထားမြောက်ကြတော့ဘူးတင်မဲ့စီရင်ဆရာစောယူရှိရတော့ကျွန်တော်အသေးချုပ်ထဲမှာအခွဲချုပ်သုံးလို့ရှိတာကျွန်တော်ရှိနေရန်ကုန်ခွဲချုပ်နောက်ပြီးတော့အထက်ဒေသခွဲချုပ်နောက်ချီပြည်တောင်ပိုင်းခွဲချုပ်ဆိုပြီးတော့ရှိတာအာဒီအထက်ဒေသခွဲချုပ်ရဲ့အဖွဲ့ချုပ်ဝင်ကိုယ်တိုင်ဖြစ်ပါတော့ဆရာစောယူရှိရတော့လည်းကြည့်ယူပေါ့အဲ့ဒါရှိတယ်ပြီးလာတဲ့နောက်ဆုံးပတ်မှာတော့ဒီမှာလည်းခဏခဏရောက်ခဲ့ဆရာကြည့်ကြည့်ချုံချုံတဲ့စောချုံချုံစောချုံချုံတော့လည်းကြည့်ယူတော့ကျွန်တော်ကြည့်တော့လူဝိနဲ့ကြည့်လို့ရှိရင်မြောင်းပြည်နေထားရတယ်ကင်းလူမျိုးကတယောက်တော့ချင်းတိုင်းသားတယောက်ကချင်းတိုင်းသားတယောက်ဒီမှာနိုင်ငံမှာလူမျိုးတကာမုန်းတဲ့ဗမာတယောက်ဒါနဲ့အပေါ်မှာကျွန်တော်ကပြောခံတာ။ချင်းမြင်သွားရင်လည်းဘာပြောလဲဆိုရင်ချင်းမြင်သွားရင်ဂေါ်ပါကြီးချင်တယ်။ဂေါ်ပါ။အင်းတို့ရပါလေပယော။တော့ကချင်ကြတော့ဒီမြန်ကကြီးချင်တယ်။အဲ့လိုမျိုးပြောတတ်တယ်။အဲ့တော့ကျွန်တော်လူမျိုးပေါင်းစုံ၅ယောက်နဲ့ပင်ရတဲ့ပြင်မှာမှကြီးပါတယ်ပေါင်းကြည့်ပင်ကဖြစ်ပါတယ်။ကျွန်တော်ဒီမလာခင်ကပဲကျွန်တော်စီဝေးပါရင်တင်လဲဆိုစီဝဲထိုင်ခဲ့ပြီးပြီခုတင်မှာတော့ချိုးလေတော်တော်စိတ်ကိုသားကြပါဘူးမင်းကြတယ်မဒီနေ့မနေ့ဆိုလို့ရှိရင်ကျွန်တော်နဲ့ဒီမတမယဉ်ကြီးတဲ့မရီလန်မှာရှိတဲ့ဗုဒ္ဓဘာသာနေတော့အာစီနေမှာဖိဖြစ်လာကြပြောတော့လေဟိုမှာမြန်မာနိုင်ငံတော့တောက်ပြီးတော့ဒီပြည်နဲ့ရှင်းတိုင်းရလာတယ်မှာသူ့စီရီးယားရှင်းဖြစ်တာတော့သွားအမမရီလန်မှာသူတင်းတော်ရှိတယ်တော့ဒီနေ့မနေ့ဖုန်းဆက်ကျွန်တော်မပြီးဆရာတဲ့ဖေးဆိုမှာကြောင်းရတွေ့တယ်ဆရာတော့ငါ့ကလာဖြစ်တာမဖြစ်တယ်ဆရာဗီဇာရဟာရသူပြောတော့သူကဟာလေလုယာလို့ဖုန်းထဲမှာပြောတာအဲဒီတော့သူကကျွန်တော်ကဘာပေါင်းလဲဝင်ကြီးရတဲ့ပတ်သက်ပြီးတော့ပဲဟိုတိတာပေါ့သူဖြစ်ချင်တော့ကျွန်တော်သားကသူ့သူမောင်းပြီးပြီအဲဒီကျွန်တော်အခုဆိုခမီးခက်မဲ့တော့ပေါ်တာဘာသူ့သူမောင်းကျွန်တော်သားကြီးဟာလေဆိုတော့သူ့အကူရဲ့သူ့အကူရဲ့တူငယ်လေးကိုကျွန်တော်အငယ်ဆုံးလေးပေါ့အဲ့ဒီတော့ဟာဆရာဟမင်းနဲ့ကျွန်တော်တို့ကခွတ်တော်နိုင်လည်းအမျိုးတော်ပြီးတာမကဆရာပါနေတော့ပြည့်ပြည့်ကျွန်တော်တို့ကခမီးခမဲ့တော့မမေ့နဲ့အများပြောတာအဒီတမဲ့ကျွန်တော်ခမီးခမဲ့ပုံစံတော့သူတို့ရှိလဲစိတ်ဝင်စားတယ်ပေါ့ဒါပေမဲ့ဆရာရဲ့ရေ40ပြီးတော့တက်ဖို့တော့အမေရိကန်ပြည်တော်စုကတိတဲ့တားကြီးလို့ပြောတာအမေရိကန်ပြည်တော်စုတိတဲ့လဲကျွန်တော်တို့ကမသိဘူးလို့ငါတော့ဗမာပြည်လာတော့မသိဘူးအမေရိကန်ပြည်တော်စုကျွန်တော်တိတော့သိပါတယ်ဒါပေမဲ့မသိချင်ဆိုတော့အမေရိကန်ပြည်တော်စုကျွန်တော်တိတော့သိတယ်ဒါပေမဲ့မသိဘူးလို့ပြောလိုက်နောက်တော့ရေပောင်း40တင်ဖို့တင်ဖို့ရှိတော့တင်မယ်ဆက်ယူကြည့်ချင်းနဲ့ပေါ့လေအဲ့ဒါမျိုးနဲ့ကျွန်တော်ပြောလာတယ်ဟုတ်လားအဲ့ဒီအခြေခံတအားကောင်းလားဘုရားတော်အောင်စေကျွန်တော်အဲလီမာရှိတော့ကနာမည်ပတ်မှာသွားမယ်အင်တနာပြည်နယ်အင်တနာပလစ်မှာရှိတဲ့တင်းဆရာဘာပြောလဲသိလားနာမည်ပြည်ဆိုရင်ငါတို့လို့ပြောတယ်ဟိုကလူကြီးလားဟိုဒီကဒီကဘယ်တစ်ခုရဲ့လူကြီးလူလို့များဒီ၄၀ငါတို့ဆိုပါလာလို့ပါလို့မရတော့နောက်ပြည့်တော့ဘုကင်းအောင်ချိန်ထားတာဟောဆံမကိုလေခဏခဏပြောတယ်ဆံမပဲငါတို့ကပမာစားတာငါတို့ဆိုပါလေလုံးကိုလည်းဆရာလည်းပြောတယ်
啊，哪里去嘛？路边，到下面来做风嘞，就自家经验调查一下嘛嘞。那边那种俺这边就没弄，没弄啊，他把我们遇到多少比赛的我，哦，第一第三的那我，没人敢标注啊，写的，叫做新闻啥子对呀？哦，你们那新闻啥没有？就几秒的呢？哦，叫那自家编出来差评了，不算那么大，如来马赞哦。哈利路亚。阿门。把今天面那说细的，说你哪位的？那也是那么淡定了。个看那怪色开心，也是有时间来路上跑遍了嘛。过了伟大怪怪，你们他妈起码的搞你们那些的，不然搞比那多，蛮米那多，蛮米的，里面那多，蛮米的。那都要不是我先弄的，你们那多加的，你们那多加是弄肉弄多了，加了呀。那一点嘞，你们他妈，不然他妈的弄没少，搞遍了嘛。就搞比那多，那是个弄啊，麻的什么？西那不能不着，金子着不能都没几个。阿弥陀佛，阿弥。啊，阿弥陀佛。别第二好事啊！你想嘛的，等到如今的表彰都办呢，就让阿妹去拿吧。可能都给你讲到有多少骗骗的呀？不是我心里边表彰了骗骗的，俺让警察三三二比了，我就过关键，谁办的嘛？啥的？阿鲁巴的啥底线呢？要很过关键的。可是就是等到的嘛，恁恁安全了不行，俺让巴的水钱，阿苦了，想啦想嘛，那个人为难就也轻松了。一个八人，他八米多少的？一米八，阿弥陀佛，阿弥，啊，都是长老，一百三八个我写，我怪五斤，三百一个八，啊，都是长老偏偏没的，你们三个人偏偏没，那就把老那买点来的，啊，因为三个人把老的，第二的好些，他爸爸我让的，啊，因为三个人呢。那我这就比了，喏，但你不要开心啊，但你不要开心，别的不要听那么高回音啊。高回音来，烦恼心焦了，啥的那里，太累，那是背在的嘛，听不了。我等等嘛，你可以起码的高回音啊，这边就不偏了嘛。要偏你就嘛，是吧？不比咱多高嘞？你都不能讲偏了，因为了，我得找个偏了，因为了，去别偏了嘞，偏了阿有嘞，就讲你们那真的嘞，即使了，连老师来讲，偏了。啊，两边那个过得大了嘛？家人，哎呀，那阿罗，妈咪没有问嘞，生了你媳妇，现在你光了不呗？家庭不说现在是吧？我只能靠别人去帮嘞。哦，你对你那朋友朋友出去，你那边对方要问的，不说我说的，那现在那我叫两个人，那都别去聊天没开，都别去聊天，都叫两个人呢，那你家里那东西家里装的话没有，都是带有几股味道。就说就那系列，拆不来的，我拆不来讲来着，而且拆不来的嘛，其实那阿鲁西，就那种古老古来的，我不拆不来的，你别拆不来的，把那臭臭把丢，这老毛毛把了，老毛毛了，而且那旮旯把人家好给的，把人家说，对那种，而且那旮旯那种，就金属的胶皮嘛，标给别人，就看啥样的，金属的胶皮嘛，标给别人，你看嘛，就把标件是偏轻的，啊，最低是多少的，高点的，浅点的，不浅，就那生产的把。叫你嘛，你不要说看你爹，阿爸给生的生的干的对吗？叫你爹生到我这来。I'm changing one and changing world。表面里的老家鸡嘛，我表面的不苦，对吧？表面，哎呀，看你呀，表面的，表面怎么没有人表面了？就那面貌嘛，你伢的伢都过来就把伢的阿妈表妹，你伢的伢表妹呢？你把因为啥把我们出现？潘先生的伢的伢的，啊，我那个叫做那个好暖的这些的，有的好点的些了嘞，过了的话你别找我们好点，表妹见面些。阿妹，阿妹，这就是我表妹的表后辈了，他哪里来的？他在他妈六七岁，包你几年？你能表吗？包你嘛？现在六零表你妈的，谁他妈的表你妈的？就
င်ကြီးတဲ့စိတ်ကွာရကြောင်းရညာကြီးပဲအရင်ကတော့ပဲလို့ပြောဟာလေလုံးချင်မှလုံးတာဝခရိယံဖြစ်တော့လုံးပဲအဲ့ဒါအောင်စရာခရိယံဖြစ်တဲ့ကမ္ဘာကုန်းစားကောင်းတာလုံးပဲလို့ပြောရင်လုံးပြီးသားဖြစ်ဟာလေလုယာအာမင်ဒီစမှာအလုပ်တွေရှိမှထင်ပါတယ်လုံးပဲပြောရင်မလုပ်ခဲ့လို့တော့မရှိလို့ထင်တာပဲခရိယံဖြစ်ရတဲ့ကောင်းကြီးကအဲ့ဒါဖြစ်တယ်ကျွန်မယုံကြည်တကယ်ကြီးနေတော့စိတ်ကပေါ်လာအေးရန်ပြောင်းပြီမြင်ရတဲ့ရာကအေးရန်ပြောင်းပြီဖန်ဆင်းခြင်းနဲ့ဖန်ဆင်းခံဖန်ဆင်းခြင်းပြားနဲ့ဖန်ဆင်းထားတဲ့ရာတွေနိုင်ခြင်းတဲ့ခါမှာဖန်ဆင်းထားတဲ့ရာတွေအေးရန်အပြောင်းလဲအများကြီးရှိတာတကယ်ကြီးယုံကြည်သူတွေကြောင့်အားပေးခြင်းလဲဆိုရှင်မျက်တော့ပြုလို့ရတဲ့မြင်လို့ရတဲ့အရာတွေပေါ်မှာကျိုးသက်တာမရက်ဘူးစေခြင်းနားရှိတော်သူဒီကကြားပါစေအာမင်မမြင်ရတဲ့ဖရာပေါ်မှာရက်စေခြင်းမြင်ရတဲ့ရတဲ့အားလုံးကတည်ရဲ့ပြည့်ရဲ့ကောင်းလေးကြီးနဲ့ဝါနေတာအရေဦးကြီးမဆုံးနဲ့ကောင်းလေးနေတာခုကျွန်တော်ရံပေါ်မှာနေပါတယ်ဒါပေမဲ့ရံပေါ်မျိုးရဲ့ကောင်းလေးကြီးကအရှိကုန်တကယ်ကြီးမားတာဒါကြောင့်ကျန်တောင်းပွဲလိုအပ်တဲ့ဗီဒီယိုဘော့ဖာနီချာဆိုင်ကဆိုင်ကျွန်တော်ဝယ်နေကြဖာနီချာပရီဘော့ကဆိုင်တာမွေဝိုင်းမှာရှိတော့တာမွေကိုသွားပါတယ်အဲ့တော့ကျွန်တော်မြောက်သေးတာနော်လုံးခဲ့တဲ့လေးလာတော့ရောက်ပြီမြောက်တာလေးလာပဲကြာပါလေဟုတ်ပါတယ်တိုင်းစရိတ်ဘာမေးဘယ်သွားမှလဲဒါမေးဝိုင်းနှမ်းမှာအဲ့ဒီဖာနီချာဆိုင်ကျွန်တော်သွားဖို့ဝယ်နေကြတာဟုတ်တယ်ဝယ်နေကြဟောတိုင်းစရိတ်ဘာကျွန်တော်ရင်းကြီးတဲ့သူတယောက်ဆိုတော့မဟုတ်ဘူးလေဝယ်နေကြပုံရင်းနဲ့ဆရာကိုလောကဆန်းလို့ဖြီးသွားမှာဆိုလို့လေဖြီးသွားမှာဆိုလို့ဟာဝယ်နေကြတဲ့ဆန်းအဲ့တော့ပို့ပို့တော့တိုင်းစရိတ်ဘာကျွန်တော်မေးတယ်အဲ့တာဝေဝိုင်းမိပွင့်ကျော်ဆရာဘယ်မှာဘယ်မှာညာပဲဒီကျွန်တော်လုံးရဲ့နေလာရောက်တော့မှတ်ပြီးတော့ရံကုန်ကရံကုန်မနေရံကုန်သားထောက်ဟာအဆောက်အဦကချစ်ချင်းနေချင်းညာချင်းတော့အပြောင်းနေတာခရီးကျွန်တော်ယုံလာတော့ရံကုန်ရောက်သေးတယ်တရားလူဆိုတော့ဘယ်လိုနေမလဲမသိဘူးဘယ်နဲ့ခရီးကိုတော့လို့တော့ပြောလို့ပဲမပြောလို့ပဲဆိုတော့ပြောတာပါလားလို့ပေါ်ရံကုန်ရောက်မှာတကယ်မတော်သားတဲ့အောင်လုတ်တူဖြစ်ပြန်ရောက်ခွင့်ပြုံးချက်အိမ်မတန်းမှာကြီးမားလို့ရှိန်ဦးနဲ့သွားနေတာကျွန်တော်ဉာဏ်တန်းတရားဟောတဲ့အခါမှာနောက်ပိုင်းမှာဒီ new separation ကိုကျွန်တော်ပြောတော့ဆရာကရံကုန်မှာနေရဲဆိုတာအမြဲတမ်းထည့်နေပြောပြီးပါတဲ့အေးဘာဖြစ်လို့လဲဟုတ်တော့ဟုတ်လေခုကျွန်တော်ရံကုန်မှာသွားလို့ရှိရင်ပိတ်တာလားသူးဆက်ပြီးတော့အာဆရာဒီကောင်းကောင်းနေပေါ့ဆရာဘယ်လုံးကပြောင်းလဲဆရာဘယ်လုံးကပြောင်းဆိုဗမာစကားမှာကျွန်တော်အမေရိကန်မှာနေလို့ဖြစ်နေတာအော်ကျွန်တော်ပြန်ရောက်နေဆိုတဲ့နော်ပြန်ဘယ်တော့ပြောင်းဆိုအမေရိကန်နေဘယ်တော့ပြောင်းထုတ်တာလဲတော့နောက်ခါကျတော့နှစ်ပတ်သုံးပတ်လောက်ရှိတော့မမြင်ချင်လို့မသိဘူးဆရာဘယ်တော့ပြန်သွားအောင်လဲလို့ဆရာဘယ်တော့ပြန်သွားအောင်လဲဆိုလဲအဲ့ဒီနေရာပါလဲကျွန်တော်နေတဲ့နေရာပါဗမာလဲအမေရိကန်လို့ထင်ဘာအမေရိကန်တနေ့တနေ့မှာလည်းဟဲ့ဘောသူကပိတ်တာအခင်နဲ့ပွားတော့ရောက်တာအဲကြောင့်လူဆက်ဖောင်ဒေးရှင်းမှာရှိတဲ့တူမအရင်ကပေါ်တဲ့သူတယောက်ကအာခင်လို့သူကကျွန်တော်အပါလို့ခေါ်တော့အဖေပေါ့အပါကြီးဘာဖြစ်ရင်တော့ဘယ်လိုပါဒါတွေကြားရတာလူဆက်ဖောင်ဒေးရှင်းတို့လည်းမကောင်းဘူးပေါ့အပါကိုပိတ်တာအဲ့တဲ့ကြောင့်လည်းပိတ်တာဒါပေမဲ့လူတွေပိတ်တာတော့မင်းမင်းကအမေရိကန်မှာနေတယ်ထင်နေတယ်ဆိုတော့ဘယ်တော့မှပြန်ရောက်တာနဲ့ငါတို့ပြန်ပြန်ကြားရတယ်ပေါ့အဲ့လိုအကြောတော်ဒီမှာရောင်းနေကြီးညာပြပါတယ်ကျော်ဒီကိုဧည့်သည်နေနဲ့လာတာပါအမေရိကန်မှာမနေပါဘူးတော့ဆိုကျွန်တော်မြင်လို့ရှိရင်ဆရာဗမာပြည်တော့ဘယ်တော့လာတာလဲနေပြီပါဘယ်တော့ပြောင်းတာလဲမနေပါနဲ့ဆရာဘယ်တော့အမေရိကန်ပြန်လာအောင်လဲအဲ့လိုလည်းမပြီးပါနဲ့ကျွန်တော်ဘုရားပြည့်ချင်ရောက်မှာဖြစ်ပါတယ်လို့ဆိုတော့ဟုတ်တယ်မင်းရဲ့စကားတွေကတအားအရေးကြီးလို့ကျွန်တော်ခုနပြောတဲ့အတိုင်း၄ယောက်မှာ၂ယောက်ကအမေအဖို့ဖြစ်တာပါစေနောက်ပြောက်ပါအဲ့ဒါတော့ကြံပြပါအမေရိကန်ပြောင်းစုကိုခဏရောက်ကျွန်တော်ခဏခဏရောက်ရောက်ရအောင်ကောင်ဆလာနဲ့ဟာတယ်အထက်ကကောင်ဆလာချုပ်နေတဲ့အရာရှိချုပ်နေတဲ့အတိုင်းမရအောင်လို့ပုံဆက်ပါမယ်ဆိုတော့ပိုင်ပင်ဖြစ်တဲ့သဘောမျိုးပေါ့အဲ့ဒါလည်းပိုင်ကြောင်ဖြစ်ပါဒါကြောင့်ခါရီကျွန်တော်ဆရာတွေကိုကျွန်တော်ဖြစ်နိုင်လို့ရှိရင်ကျွန်တော်အသင်းတော်မှာရှေ့ဆရာအားလုံးအမေရိကန်ပြောင်းစုလာချင်တာပဲလာစီချင်တယ်ပါလေလို့ရနင်းအောင်ဆရာမတွေလည်းရောက်စီချင်တာပဲဘာတကယ်နောက်ဆုံးပေါ်ကုန်တဲ့တင်နာပြီးအားရဆီယာမာရီ
အမိငယ်တွေပေါ့လေညီမငယ်တွေအများကြီးရှိတယ်။အော်သူတို့ဆက်စီဆက်စီတင်တဲ့ဟာလေအော်ခင်မီရဲ့ဒီစနစ်သူတို့သင်ချာ။အော်ဒီနေ့အရောက်တဲ့ကျွန်တော်ဒီလိုလာစီချင်တာပဲ။ကျောင်းရက်တွေမှာသိစီချင်လို့ဆိုရင်အကျန်းဆောင်လာတိုင်းထူးခြားမှုတွေကပြောင်းလဲမှုတွေကအငြင်းတန်းပေါင်းချင်မှရှိနေတာ။ဒါပေမဲ့အကျန်းဆောင်လာတိုင်းမပြောင်းလဲတဲ့သူကကျွန်တော်တို့ကိုးကွယ်တဲ့ဖန်ဆင်းရှင်ပြားပဲဖြစ်ပါ။အာမင်။ဟာလေလုယာ။အာမင်။အော်အဲ့မပြောင်းလဲတဲ့ဖန်ဆင်းရှင်ပြားပေါ်မှာကျွန်တော်ဘွားတရရက်တည်ပြီးတော့လာခြင်းနဲ့စေနေတယ်။ကိုပိစိကျွန်တော်မြင်ရတယ်။ကျွန်တော်ပြောင်းလဲသွားမှာ။ကျွန်တော်ပြောင်းလဲသွားတော့တိမ်နေလို့ပြောတာ။သလောကတည်းထွက်ထွက်သွားမှာမပြောနိုင်ဘူး။ဖျားပြည့်တဲ့တဲ့နဲ့သက်ရှင်ရ။နေ့စဉ်မြတ်ကပေါ်နေ။ကျွန်မကြည်ကြီးမွားယောဂါတော့မရှိပါဘူး။ဖျားကြီးဆိုတော့ကျွန်တော်အမြင်နဲ့မေးတယ်။ယောကျွန်တော်ကျမ်းမာရေးပဲကိုမေးတာ။ဆရာဝတ်သားဆောင်းလာအော်ဆောင်းလာဗော။ဆရာဝတ်သားဆောင်းရဘောကျွန်တော်ညီငယ်တွေမှာတချို့သူတို့ကြောင့်မေးပါဘူး။တချို့ဝတ်သားဆောင်းလို့မရတဲ့ညီငယ်တွေပါတယ်နော်။ကြောက်တယ်မှာ။ကျွန်တော်ပတ်တာမောက်ဆိုကျွန်တော်နဲ့ပါလာမယ့်ဘက်က၄ယောက်နဲ့ပါ၃ယောက်ဝတ်သားဆောင်းလို့မရ။အဲ့ကျွန်တော်ဝတ်သားဆောင်းလို့ရ။ဟာလေလုယ။ပေးသူဆိုတာပါလဲလို့မေးနေတယ်ဖြစ်တာ။ဟိုမှာတော့ပေးသူတွေတက်တဲ့ခရီးများရှိနေတယ်။ကျွန်တော်ဘာလို့၅ယောက်ထဲမှာခုနပြောတဲ့၃ယောက်ကပေးသူဝင်လာရှိ။ Brain ပေးသူထိန်းတာ။အကျွန်တော်မြင်လဲမြင်ကျမကြီးကတော့ဖျားချင်းတော့ကောင်းနေတယ်ဒါပေမဲ့ကျွန်တော်လည်းပြောနိုင်အတင်းလို့လည်းကျွန်တော်မြင်လဲပြောတယ်ဘာပြောလဲစေငါလည်းဒုက္ခနဲ့ထောက်ပါအတင်းတို့ရဲ့မူဝါဒတွေအတင်းတို့ရဲ့ငွေကြီးတွေမပိုင်တော့ကျွန်တော်ပြောပြချင်တာအောင်ကျွန်တော်ကြည့်နေတိုင်းကျွန်တော်ရဲ့အတင်းတော်ဟာနိုင်ငံခြားထောက်ပံ့ခြင်းမရှိဘဲပေါ်လာခဲ့တဲ့အတင်းတော်အနေနဲ့မြန်မာနိုင်ငံမြောက်လားဆိုတော့ကြီးမားတဲ့အကြီးခံစားရတဲ့ကျွန်တော်ပါဖြစ်ပါ။ဟာလေလုယာ။အာမင်။ဒီငွေကြီးရတဲ့တကယ်ဘုရားကကျွန်တော် bless လုပ်တာ။တကယ်ကြီးမားတဲ့ဘုရားကြီး။အဲ့ဒါပြည့်အဲ့ဒီကနေအားလုံးဟာခေါင်းဆောင်ရောက်ကျွန်တော်တို့လို့ခေါင်းဆောင်ကြီးရဲ့စီမံကိန်းရဲ့ဓာတ်ရင်းဖြစ်လာတာ။ဒါပေမဲ့တခုတည်ထားဖို့လိုတာ။ဓာတ်ရင်းအားလုံးတကယ်ပြောင်းဖို့ပါ။အဲ့ဒီလိုကျွန်တော်ခဏပြောတယ်။ကျွန်တော်ညီငယ်လေးခဏပြောတယ်။တော်တယ်နော်မချက်ကိုကိုဘယ်လိုတတ်မှတ်လဲဆိုရင်ကျွန်တော်ခရစ်ယာန်နေမှာနေအမားရပါနေသမီးပဲဒါကျွန်တော်ရဲ့တုတ်ကျင်လဲလှူရှောင်းမှာယောသယူဆက်ဓမ္မောင်းကယူဆက်အစာကျွေးဝါးတဲ့ခုနှစ်မှာဆန်စွားရစတာနေတယ်ခုနှစ်ခေါင်းသားရရှိမှာဒီကတော့အဲ့လိုကြီးပြတ်ဖို့ပဲတော့မပြတ်ရဘာဖြစ်လို့လဲယောသယ်လုံးဆုံးချက်ကြောင့်အဲ့လိုကြီးအသက်ရှင်တယ်ပြားကိုဆက်ပြီးတက်ရှင်မှာဘုံကြီးပါဆိုဘာကြောင့်ယောသယ်အဲ့လိုကျွန်တော်ဝင်ရမှာလေအတိုင်းပဲကျွန်တော်တင်းတော်စတဲ့ချိန်ကစဉ်းစားရင်းနဲ့စဒီမှာတော့လူနေတာကပြဿနာမဟုတ်ကျွန်တော်စဉ်းစားရင်းစတာ rocky စတာဆိုလို့ရှင်သုံးလတင်လက်ပေးတယ်ပရမဘတ်ထမင်းနဲ့ပေးရင်းစားမနဲ့လည်းပေးရင်းညနဲ့ပေးရင်းလို့စားတာဒုတိယရင်းထူးခြားမလားဆိုတော့မထူးခြားပေးပေးပြောင်းသွားကလေးပဲလေပဲဝင်တယ်ကျွန်တော်။အမင်းနဲ့ပဲ။တပည့်ရဲ့ပဲပဲတော့မှာ။ဇရောပဲ။အဲ့လိုပဲစာပြေတော့။စာရတော့ကျွန်တော်ညီကိုလည်းပါအခုတော့ခရစ်တော်နဲ့တိပြောသွားပါပြီ။ငယ်နေနေကဒီမြောက်ဒီမှာမရောစာဖြစ်မှုတစ်ခုပေါ့လေ။ဒါကညီကိုပြောလို့တော့အစီတဲ့တော့အစီတဲ့တစ်ခု။အဖြစ်ပြက်လူကပြက်လူလောကစင်ဖြတ်သွားရ။အဲ့တော့ကျွန်တော်တို့တို့သုံးလတင်တော့ကျွဲတင်နေတော့တော့ပါလို့ဆိုရင်ကျွန်တော်ကြွေရမင်းတို့သုံးလတင်တော့ပါလေတော့နေရစရာဖြစ်တော့တော့တင်နာတာဘာဖြစ်လို့လဲဆရာမင်းတို့သုံးလတင်တာကမင်းတို့ဘေးရည်ကြီးကတော့ငွေမဲ့လူလို့မဟုတ်ဘူးဆီတော်ကြီးယုံတာဟာလေလုယာအာမင်ဆရာမင်းတို့ပေးရည်ကြီးကတော့ဝင်နေရဒီနေ့ပေးစားဟောပေးရည်ကြီးဘာလို့ဒုနေစာကြရစာကြတော့နောက်တော့လည်းသိနေနေပြောဘာဖြစ်လဲသိလားပုံရစာချမွားတယ်ဘယ်ပြားကြီးရှိမှာပေါ့လားရှိတော့ရှိဘာလို့ချမွားလဲသိလားစာစရာစာမရှိလို့ချမွားတာရှောင်ကြည့်လို့ချမွားတာပေါ့စာတွေဘာလို့ရှိတော့ဘာလို့လဲသိနေစရာလည်းသိမှာဖြစ်ပုံတော့ရှောင်ပြီးအားပြော့ပြော့သိနေတာလည်းအားပြော့ပြော့သိနေနေခိုင်းအဲ့လိုလည်းစာကြည့်အဲ့လိုစားအဲ့ဒီအဲ့လိုစားခဲ့တဲ့ထဲမှာအခုလာမဲ့၄ယောက်ထဲမှာတယောက်ပါအဲ့ဒီတင်တာပါပဲရေကလာကူးရဲ့ပြောင်းပါ
啊，师傅看，这都听完了嘞，哎，就是说现在，把现在怎么了？哪都听了，不用嘞。那不叫了，偏见就是越大，越把你东天进的多。鸡妈的，母鸡喵喵声，啊，对了嘞，受伤了嘞，偏见高低对吧？可别信了嘛，攻击嘛。阿门。你说那对不起啊，你要拿不对。你叫我哋唔好使做他，唔会低，叫人乜人唔系低啲人下就落使做他。你哋不生好，都系做我平常唔嘅事情。哦，关你啊嘛，系啦，边个嚟啊？不听你嘅啦，阿你女啊？阿咩？我阿老弟嘛。哦，你哋唔嘅啊？就攞嚟 cash cash 就过嚟，系啦，包括咧，哦，阿啲都唔嘅啊，哦，就攞啲做嚟都偷白啦。เออเนี่ยดีอย่างนี้เขาต้องเข้าไปไหนนะเนี่ยเจ้าไปไหนกันมาเลยเจ้าเนาะเต็มหน้าชีเลยมีกูมาฟังในใจไลน์เต็มที่ทำมีมาไปดูไปรู้มาเลยแล้วมาจูบบ่าวตัวไปรู้มาไม่รู้เนี่ยเจ้าเบรดเอ็มเอ็มเป็นเช่นเดียวกันเนาะก่อนเนี่ยกูยงจีจีนะมาจ้าเออตัวเล็กยงจีจีนะมาจ้าเลยพอตอนเนี้ยไปเจอแล้วมาจูบบ่าวตัวไปรู้มาไม่รู้เนี่ยเจ้าดีบ่าวตาเราไม่รู้เนี่ยนี่ย่ามาช่วยเราเปล่าไม่รู้เนี่ยนี่มาเจ้าเราไซโครเจ้าตัวม
အသိတော်အစာအုံးမှာငယ်လေးရောပေါ့ဒီမှာလာတဲ့တိုင်းဒါပေမဲ့နောက်ဆုံးမှာအင်မတန်မှကြီးသွားမှာပဲဟာလေလုယအာမင်ကျွန်တော်တစ္ဆာရှိရှိနဲ့ဖျားရှင်နောက်တော့အခုပဲဖြစ်တယ်ဟောဒီကနေ့ခုနကကျွန်တော်ပြောရတဲ့ကျန်းစာပြန်ကောက်လို့ဆိုရင်ပေါင်းကြီးမှာရှေ့ရတဲ့အားလုံးကပြောင်းလဲနေတယ်ပြောင်းလဲပြောင်းလဲနေမှာပဲဘာကြောင့်လဲမြင်ရတဲ့အရာဖြစ်တာမြင်ရတဲ့အရာကအေးလည်းမကြည့်ဘူးကျန်တာနောက်ပဲဖတ်ကြည့်ကောရင်သောရစာဒုတိယဆောင်းခန်းကြီးလေးအပိုက်ရဲ့ဆက်ကွန်ဆက်ရှင်ကိုဖတ်ကြည့်ပါနှစ်ကောလေးဆက်ကွန်ဆက်ရှင်ခုနကကျွန်တော်မဖတ်ခဲ့ဘူးဘာလို့လဲကျန်တာပါနားရုံမြင့်မောင်းနိုင်ထင်ရှားရလို့ဒီအမြဲမတည်ပဲနားရုံမြင့်မောင်းနိုင်မထင်ရှားတဲ့ຢာတွေကအမြဲတမ်းတည်တယ်ဒိဋ္ဌာထာဝတိတော်ဘာလို့တည်လဲလက်စနာမအောင်ကြည့်ပါစေအာမင်းမြင်ရတဲ့ຢာတွေကပြတ်ကျက်သွားပျောက်တယ်ဟုတ်တယ်မမြင်ရတဲ့ဖျားနားမမြင်ဖျားတော့ဘယ်တော့မှမတတ်အာမင်ကျွန်တော်ဒီပြောရစာဆရာဒီပြောရတာရေးတယ်ကမှာသူ့ရဲ့နောက်ခဏလေးကျွန်တော်နည်းနည်းပါးပါးပြောပြချင်တယ်တလက်တူတဲ့ Hebrews episode of the Hebrews လို့ပြောရတဲ့ Hebrews ဆိုတာကဒီ Judaism လို့ခေါ်တဲ့ယူဒဘာသာနေဒီမှာခွတ်တော်တည်တော်ခရိယန်ဖြစ်လာကြတယ် Jew Christian ပေါ့အဲ့တော့ပြည့်ညက်ပြားမှာရှိနေတဲ့ဘောရှေပြည့်ပြားတွေမှာဘဝနေရသူတွေတော့ခုကျတော့သူခွတ်တော်နောက်မှကြီးဖြစ်လာနမိတ်မဟုတ်ကျင်းမနေဆက်ခံရနံပါတ်1ဘုရားလားအရင်ယူတာဘာလဲမြင်မနေဆက်တကယ်ပြင်ကြတယ်ဝိသားရေခံစားရဒုတိယဘုရားနေဆက်ရောက်နေရမှာယူခရိယန်တွေဟာတပါးလုံးကလည်းဖတ်နေဆက်ပြန်အဲ့တော့သူစဉ်းစားပါစဉ်းစားပြီနောက်တော့ယူတာဘာလဲနေတော့ဘယ်လိုဖြစ်ပါလဲခုခွတ်တော်ယုံလိုက်တဲ့ခါကျမှပြုံးနေတာတော့ပုဂ္ဂိုလ်နဲ့ထားတော့ပြားပဲဘာသာရောယေရှုခရစ်လို့ခေါ်ပြတဲ့ပုဂ္ဂိုလ်ဘိုးဘယ်ကမှာဘာသာရောယေရှုခရစ်ရဲ့ခင်ဗျားတော်ပြောသိရတယ်လို့ပြောကမှာခရိယန်ဖြစ်ကမှာဘာလို့ငါတို့ယူဒဘာသာတွေကငါတို့နှိစေရတာငါတို့ဖတ်တဲ့ကျမ်းစာသူတို့ဖတ်နေတာပဲသူတို့ဖတ်တဲ့ကျမ်းစာငါတို့လေ့လာနေတာပဲဓမ္မဟောအတိချုပ်ကိုပြောချင်တာကတ်တော်ဝတ်တော်တရားဟောဆိုတာတူနေတာပဲကိုယ့်ဝင်တဲ့ဘုရားနဲ့တူတာပဲဘာလို့များခရိယန်နဲ့နှိစေခရိယန်ဖြစ်တဲ့တော့နှိစက်ခံတဲ့စက်တိုင်းနဲ့သူစိတ်ထဲမှာမဖြစ်လာလို့သိပါငခုနေအောင်ပြန်သွားခြင်းလေးပေါ့ခရိယန်တင်းတော်ကနေပြီးမှယူဒဘာသာနဲ့ပြန်ဝင်ခြင်းလာအဲ့ဒီမှာဟေဘေးဆရာကပြောတယ်ခုမင်းတို့မြင်ရတဲ့အကြောင်းလေးပါမကြောက်လဲတဲ့ရာရှိဟာလေလုယာအာမင်ရှိတဲ့ကြောင့်လို့ဒီကြောင်းလေးတော်လဲဖို့ရှင်ဒီထားလို့ဒီနေ့ခုတက်တာပြန်တာဒီချက်ဆက်ကောင်းနေရကျွန်တော်ကျွန်တော်မရှိဘူးဘာသာပြောင်းမှာတော့ပေါ့ဒါပေမဲ့ကျွန်တော်တက်တာစဉ်းစားတက်ကောင်းတာအားညက်နေရတဲ့အရာတွေပေါ်မှာရက်တီးသွားမှတောက်ဆရာကောင်းပေါ့လေမမြင်ရတဲ့စာအုပ်ကြီးဒီစာအုပ်ကိုလုံလောက်လို့ပါတယ်ဒါအဲ့ပေါ်မှာမရက်တီးစီကျွန်တော်တင်းစာအုပ်လေးရှိတာပဲခက်ခဲပါရောက်ပြီးတယ်ပြောတာသူဘယ်တော့ရောက်ပြီးလဲကျွန်တော်မသိကျွန်တော်စာအုပ်ရှိတာဒါပေမဲ့ကျွန်တော်အတင်းတော့အစာအုပ်ကဒီရင်းသူပေါ့ဖျားကြီးဆိုကြောင့်ယုံကနေဝင်နေတာပဲ။ဘယ်ယုံကနေပေါ်ကြောင့်မရက်ဘူး။လူတွေမြောင်များစွာရှိနေတာပဲ။တစ်ထည့်
ี้ยจ้าวุ่นยี่อ่ะตะบี้เดียวมาก็ตัวบุญดอกมาจองเนี่ยตึกมาแฟลชชิปโนบีเนี่ยเสียแล้วตะบี้สุดอกเจ้อะทูติญญ์เนี่ยอะทูสุดบาเนี่ยเนี่ยบ่จม่าเยเด้จม่าอภิเยเด้เยมันเปี่ยวเลยยางกูมยุบงจุซีอ่ะนี่กงจ่อตราตวายญาบ่มาชีเด้นี่ก็จะมีกล้วยขี้มาแล้วสาวผู้สาวผู้ชื่อเฮ้ยนี่จริงล่ะจริงเลยบล็อกก็เลยจะไม่รอ$2 billion หรือเปล่าอเมริกาดอลลาร์ตั้ง1,000กว่าป่วยตะเบียบมาแล้วดูคอนเทนต์ดูไม่ปี้ได้หรอกเนาะปะกันหนองมาเนาะหนองสตาร์โฮเทลหรอกไอ้โฮเทลน่ะปี้หนองอยู่มาทุกโฮเทลอ่ะจีบต้องเนี่ยอาคารยาวเนี่ยอ่ะจรุเต็มมาเมมเบอร์เปียกฮาเลลูยาแต่ไม่เจอเส้นหรอกตู้ผมมาไปร้องมาผมไม่ดีบาจองตู้ได้หนีทีเดียวเหมือนกันทุกอย่างนี่ตู้ตรองเออจนสรุปว่าบาเลสิมาเปียงนี่ผมมามาเปียงนี่ดิอาญาพอแยกผมเลยสุดยอดจ้ะมาเปียงนี่ผู้กว่าพยายามกินมวยจิตตัวชาตินี่ท้ายชื่อมาเดี๋ยวเนาะบาจองมึงแกเดี๋ยวตู้ทําให้สอดตู้ตะมีนี่ด้วยล่ะปัญญาปัญญาตู่เนี่ยบ่มาแก้ทับปั่นอูก็จะบล็อกมาล่ะสิอเมริกันดอลลาร์10,000กว่าบาทบาละกูเลยตู่ตะบี้ด้วยจ้ะทีตู่ตะบี้จ้องจับตู่ด้วยอะกูบ่มาชื่อสิแคลิฟอร์เนียเอเลียนนี่บ่อย2นายรอบมองเนี่ยบ่อยอ่ะออกสตอกส์นี่ขอเลยจอดีอ่ะแม่บาละเลยอะกองเนี่ยนี่ด้วยไปไล่บาได้จริงจ้ะปัสสาวะเลยจริงปัสสาวะเนี่ยมาแล้วเฮ้ยญาติมึงนี่อะเราช้ําอ่ะต้องเนมันดีๆโดนช้ําตะลามาฮาเลลูยาเอาครับเว้ยสุดยอดอเมริกาโดนมาช้ําหมดเว้ยจรเราดีๆคนนั้นเนี่ยโหอิมิเกรชั่นออฟฟิเซอร์จรมันแกนน่ะเปียว่าบอสสิจรနိုင်ငံมายีชี้ด่าบาเลยสิวนน่ะไปพี่ๆถั่วตาไปพี่ๆอเมริกาโดนลา 10,000 จอย 10,000 จอยดิเคลลงว่ะมันลงอีกไม่ไหวดาดูบาเอาอย่าแต่ขาพี่ๆนี่แต่ขาเบไดน้ําแล้วจะมาบอกลูกพี่ๆนี่เตี้ยเสียเลยเลซิกอ่ะนี่ทั้งขันเลยอ่ะบอกเลยอเมริกันดอลลาร์เบเนียกันอยู่3,000ลูกเปล่าป่ะอะไรอยู่ดีแค่โหจรติดีနိုင်ငံလာတဲ့ခါမှာမလေးရပြောလို့နိုင်ငံတော်တက်လို့ပြောတဲ့အချိန်ဒီနိုင်ငံတော်တက်ထက်မှရှိဥပဒေလေးလာလို့လေနိုင်ငံတော်တက်ရဲ့နေရာမှာတိကိုကျွန်တော်ပြတော့လေဆိပ်ပါဘူးအင်မီဂရေးရှင်းအော်ဖီဆာပြောမယ်ကျွန်တော်ပတ်စံ8,000ပဲပါလို့ပြောလိုက်အဲ့ကျွန်တော်ကြည့်အမေကြီးကဆက်လို့နာဗမာရှေ့စီးလို့ပဲဟေးဗမာပြည်ကအားလုံးချမ်းသာလားအစိုးရတော့တော့မကြသေးဘူးနော်မပြောင်းနေနဲ့ငါတို့ချမ်းသာကြတယ်ဆိုတော့နည်းနည်းလေးကြွားလိုက်ရအောင်ခွတ်တော့ဘာလို့တတ်မှာလဲနော်အဲ့ဒီဒါဆိုတော့ဘာလို့အုပ်မလဲသူဖခင်ကကိုနောင်ဆောင်တည်တည်လေးသူကတုန်နေပါဆရာဝန်နေတော့ဖခင်အတော့မကြသေးဘူးဘယ်ကတော့မှအင်္ဂလာဝန်နေနေဟာရတော့ကောင်းကြီးရဘောကောင်းကြီးရညောင်များဆောင်တွေဖွဲ့ဦးမှာကျွန်နဲ့ဘာခါကျကျွန်တော်ဟိုသင်းသင်းလာဆိုင်တဲဥဆောင်ဘောကငွေပဲသွေးစားတော့တော့ဟာငွေကြောင်မှန်ပြောပါဦးဘုံလေးဆောင်ငွေသွေးငွေသွေးပြဆိုင်မှာဆရာဒေါ်လာပြန်မှာ1,000,000ပဲရအောင်တော့ဆရာတော်တော်ကြိုက်လို့အချက်ထားလို့ဘယ်လိုလုပ်လို့ကျွန်တော်ပြောပြအောင်ဆုံးလို့လားပါလို့အသိကမှာဖျားကြီးဆိုတော့ True Wife ကြီးရားဖြစ်တယ်ကျွန်တော်သင်းတော်ရမှာပြားကြီးဆိုတော့မြန်မာကျပ်တွေလည်းပြောတာပေါ့နော်အမေရိကန်ဒေါ်လာနဲ့ဘီလီယံဒေါ်ဖြစ်တာအနည်းဆုံးတော့လက်ချောင်းလက်ပွားနှစ်ခုရဲ့မှာ100ချောင်းပါအဲ့100ချောင်းထဲမှာတဝက်တူတူဖြစ်တာဟာလေလုယာအာမင်မတူလို့လားတမန်ပြားမှာကြက်ကြီးလို့တောင်းဖြစ်ပါတယ်အာမင်အဲ့ဒါကိုဖြစ်ပါတယ်တကီးဘုရားတာဘာစလားဒီကျွန်တော်ကလို့ကြွယ်ဝချမ်းသာတယ်တင်းတော့မလုပ်ရှိတယ် 3เซบอตพูดไปได้ดิเซบอตต้องพูดไปได้ดิเนาะดูว่าจรตนเอาดิมาพูดกันเซบอตมาไปจรตนเนาะเซบอตมาไปรู้อ่ะเตียสะเปิ้ลนี่สิจรคนไหนมาก็อ้าโลเตียสะรู้อ่ะจรเซบอตไปได้ตนเนาะเซบอตนะพูดเซบอตต้องพูดไปได้ตนเนาะဖြစ်ပါฮาเลลูยาอาเมนအဲ့လိုねအသိတော်ကဒီမှာတော့ကြွယ်ဝတယ်ကြီးမားတယ်ကောင်းကြီးကိုခံသွားရတတိယကျွန်တော်ဒီပုံမှာကျွန်တော်မပြောချင်တယ်ဆိုရင်ဘလောက်ပဲကြွယ်ဝတယ်ပြီးရှိဘလောက်ပဲတတိယကြီးရှိရှိကျွန်တော်ရက်တီကအားလုံးကျွန်တော်ရက်တီကဖျားခင်နဲ့သူ့ရဲ့မပြောင်းလဲတဲ့နှုတ်ဘတ်တော်ပဲဖြစ်ပါ့မယ်။ဟာလေလုယာ။အာမင်။ဒီပုံမှာကျွန်တော်တက်တာပေါ့စီချက်တာ။တပြည့်လေးဒီဖြစ်ဖြစ်ဦးတည်တာအောင်
把我们前面飘来的面，飘起嘛飘来的叫，但我在那几把的高低看到了，飘起。但我一点来，奶牛你包啊低价过，雷神的超老熟的，那么偏偏你包雷神了，他们，你雷神，最起码些些面不是来小，你雷神不要被骂。朱迪亚不行，大卫，你雷神。ပြမပင်းနဲ့ဒုတိယပင်းကိုပါတာဘာကွာလဲပြမပင်းကအခွင့်အော်နဲ့ဖြစ်တာလေပြင်းဒုတိယပင်းကတော့အလိုတော်နဲ့ဖြစ်တယ်ပြင်းဟာလေလုယာအာမင်အခွင့်အော်ကဘာတာကွာတော့သဘောပေါက်အောင်ပြောလို့ဆိုရင်အာဗြဟံဘာနှစ်ယောက်ရှိပြမရတဲ့ခန္ဓာကိုယ်အပြည့်ရတဲ့သားအရှင်မေလာဒါအခွင့်အော်သားလို့တပြားကြီးချင်းဆောက်ပြအတက်တရားကြမှာခလေးမရနိုင်တော့ပါဘူးဆိုတဲ့ခါကြမှာယုံကြည်ခြင်းပြရတဲ့အစ်ဆက်ကြတော့ဂရိယောနဲ့ဆိုင်ရဲ့သားဒီရပြီအလိုတော်အားလို့ပြောတယ်ကျွန်တော်လေးရလိုက်ရတာဘာရှိလဲဆိုရင်အတိတ်ကလာကျွန်တော်ပြောပြချားဘူးလားမသိကျွန်ရလိုက်ရတာအခွင့်တော်ရတာရှိတယ်အလိုတော်ရတာရှိတယ်အလိုတော်နဲ့ရတဲ့ဟာဆိုဘုရားကောင်းပေးဖို့တယ်ဘုံမလေးအရှင်နာမဘုရားကြီးပါအာမင်အခွင့်တော်ရတာဆိုဘုရားကောင်းမပေးဘူးဗျာအခုခင်ဗျာဒီမှာခေါင်းကောင်းမှာကားတွေပါတယ်အလိုတော်လားခွင့်တော်လားခေါင်းကောင်းမှာအလိုတော်လားခွင့်တော်လားကာဘာကိမဲ့မသိဘာကြောင့်လဲအာဗြဟံအလိုတော်နဲ့ဆိုင်တဲ့ပါဣဇက်ကိုကောင်းတဲ့စက်နဲ့မှာပြရင်တော့ပေးဖို့ပဲစင်တယ်ပြီးရဲ့ယိပ္ပိဘတိဆိုတင်ရဲ့တွိုက်ကြီးရဲ့လက်ခီးမို့နော်ဘောရီကြီးသွားတာနော်တဏှာကြီးဘုံနော်တင်းရဲ့ဘုံသွေးကြီးသွားစိတ်များပြောင်းလားပြောင်းလားစိတ်ကောင်းပြန်ပြီးချင်မရရှိတဲ့နေရာနဲ့ဘောရီကြီးသွေးကြီးသွားငါပြတ်တာတော့တော်တော်ပါဣဇက်ကိုမရှိရင်ဒီဘုရားဆိုဖျားပေးတဲ့အရာဖြစ်တဲ့ကြောင့်ဖျားပြန်တောက်တဲ့ကပြန်ပြီးရဲ့ရတဲ့နာမဝင်ကြီးပါပဲအာမင်ဒီကျွန်တော်တို့ကြားရရဗျာဖျားပေးတဲ့ဟာဖျားပေးတဲ့ဟာဆိုဖျားပြန်တောက်မလို့ရပြီးရဲ့လဲလဲဒါပေမဲ့ဣရှင်ကလည်းကြောင့်ဖျားပေးတာဘောကြောင့်ဖိဆက်ကြောင့်ပြစ်ခတ်တဲ့ဆက်ချောင်းပြပိုက်တယ်သူ့ရဲ့ဒုစားမှုတွေကပါတယ်ဇာတိပြည့်ရဆိုင်ရဲ့သားလို့ဂလာတိကြီးရတော့ဟာဣဇက်ဖျားတော့မပြီးနေနဲ့အရှင်မေလာဖျားမတောင်းတော့ဘာလို့လဲနှင်ထောက်ပါလို့ပြောတာကျမ်းစာကမှတ်တမ်းတင်မမိသားဖြစ်သောကြောင့်အီယမှုအလုံးတဲ့လို့အာဗြဟံမိပညာတတ်သောအာဗြလဲပြီးတော့ဣဇက်ကိုတင်အရှင်မေလာနှင်ထောက်ပါလို့ပြောတော့သူမခံမရဘာကြောင့်သူ့ရဲ့ဒုစားမှုတွေရပါတယ်ယခုတော့တိုင်းဣသရေလလူမျိုးမှာနှစ်ပေါင်း40 40ဆိုတော့ရှင်ပြန်၃ယောက်ရှိတယ်ရှောနုဘာနေလေးစေဒါပေမဲ့အခွင့်တော်နဲ့ဖြစ်လာလို့ရှိရင်ဒုတိယဒါဝိအလိုတော်နဲ့ဖြစ်လာတဲ့ပြီးတတိယရှောလမုန်နောက်ထပ်နေလေးစေဖျားခင်ပေးပါခရစ်တော်ဘုရားနဲ့ဒါဝိဟာနှစ်ပေါင်း40နဲ့6လစူးစမ်းဒါပေမဲ့ကျမ်းစာတော့ယေဘုယျဟောတဲ့ပုဒ်ကနှစ်40နှစ်40လို့ပဲပြောလိုက်ပါပထမ9နှစ်ခွဲကဘာမှစူးစမ်းဟီဘရုလို့ခေါ်တဲ့ညီမတို့ဧပြုံပေါ့အဲ့မှာ9နှစ်6ကစူးစမ်းပြီးမှနောက်တစ်ခေတ်ပေါင်း33နှစ်ကစက်နယ်ခရိုင်လုံးဆိုရင်အစ္စရေးနိုင်ငံကြောင်လုံးသွားရှင်နေလို့ရတယ်ဖြစ်ပါအဲ့ချိန်ကျမှပဲကောင်းသူ့မျိုးကိုယူရှင်မျိုးကောင်းပါခုနဖြစ်တဲ့ကဒါဝိဒ်ကိုဗိသိက်ပေး၍ခုနယူနာဒီလေးပဲမဟုတ်နှစ်ခံရပဲမဟုတ်တော့ဣသရေလနိုင်ငံလုံးစက်နယ်ခရိုင်လုံးဘာလို့စက်နယ်ခရိုင်လုံးဆိုရင်အာဗြဟံဣဇက်ဣဇက်ကလည်းယာကုပ်ယာကုပ်နဲ့ပါးစက်မြောက်မွေးတာအဲ့ဒါစက်မြောက်ကဣသရေလကိုစက်နယ်မျိုးဖြစ်လာပြီအဲ့စက်နယ်မျိုးကစက်နယ်ခရိုင်လုံးအော်ဆိုရချင်တာမှာစုံကညက်လာပါလာလေဒီနိုင်ငံတောင်ဘက်လောက်မှာရှိနေတဲ့ဖလစ်တင်းလို့ခေါ်တဲ့ဖလစ်တီးလူတွေလာပြီးစစ်တိုက်တာဖြစ်ပါတယ်ပေါ်လာရတယ်ရီဖီတိတ်မှာလာစုဝေးတယ်ကြီးချောတောင်းရပါစမ်းသားဆိုခေါ်လေကြီးသက်ခဲ့ပြီတမန်တော်ဘရော့ဖ်ကတိုင်းဆက်ကံခဏစရှိမအနေရပါတော့အောင်မြင်ခြင်းခံစားရပထမရှောလူရဲ့လက်လက်ဆောင်လူလေနော်စတေးရဲ့နော်စတေးအုပ်ဆိုတဲ့တမှုဆိုတဲ့အရိုက်လာနေတဲ့မိမမဆောင်ရတယ်စီးတွေ့ကြုံပြီးညာရှိနေတယ်ဘယ်သူတွေ့ကြုံတယ်ဘောက်တဲ့ညာညာစစ်ဘူးစီရောအောင်မြင်ခွင့်ပေးတာသူ့ရဲ့အတွေ့အကြုံနဲ့သူ့ရဲ့တချောင်းကိုဖျားခင်နေဖြစ်တယ်ဟာလေလုယအာမင်အဲ့တော့ဒီမှာတော့ဖျားရှင်မေးရဒီမှာလည်းပြည်နဲ့တက်နေရှိပါလိမ့်မယ်ဟာလေလုယပြန်လေးကတော့ပြည့်ညုံများလို့ရှိပါလိမ့်ဒါပေမဲ့နေ့စဉ်ခရီးအားတက်တာ
ta ma pinya a atwe so ga ma ma ho lo right ba ta ya thi ma le di ka phe yo taw ne di chin thi ma lo pha bi ni sit ti ye pyaw ne ka mau chin le pisa ko ni ya so le pu ko le tak kai pisa lo tu ye twi chu yin ma twa chi ma ko le ya ba ya ta la le flitty ku la le flitty ga lo yu a flitty sit ti ye chi ho tu chin bi le phit le cha cha river game mama အားလုံးလာစုပြီးတော့သူ့စိတ်မကြိုက်လားတွေးတူဆန်းနေလို့ခေါ်တယ်အဲ့တော့ဒါဝိဒ်ဘာလုပ်လဲတော်ကျန်တော့ဘောချလာတာဒါဝိဒ်ဒီထာဝရဘုရားကိုမေးရှောက်တော့ဟာလေလုယာအာမင်ဘာပဲလို့လို့ဘုရားဝေးတယ်အာမင်ပတိမင်းစင်နေမှာကျွန်တော်တက်တာလည်းဘာစင်လာလို့လဲကိုယ့်ရဲ့အတွေ့အကြုံတွေကိုယ့်ရဲ့တကြမ်းမှုတွေကိုယ့်ရဲ့ပညာတွေအဲ့ပေါ်မှာအဲ့ဒါလည်းကြောင်းနေရတယ်မပြောင်းနေတာခါလာတယ်ဟာလေလုယာအာမင်အဲ့မပြောင်းနေတဲ့အကြောင်းပါကျွန်တော်ရဲ့စိတ်ဝိညာဉ်ရာဟိုင်တို့ပြည့်အိတ်ကံရက်ဘူးအာမင်အာမင်တခြားရမှာပို့ရအောင်အဲ့တော့ဒါဝိဒ်ကိုမေးချက်ကဘုရားဘာပြောလဲသိလားထာဝရဘုရားကပွားတော့ငါဒီဖိလိပ္ပိလူတို့ကိုသင်နဲ့တို့ဆက်ဆက်အမယ်ဆိုဘုရားရှင်ကဘာပြောကြီးပါအာမင်ကြံ့ကြံ့မှာဖတ်ကြည့်တော့စီစီနဲ့ဘုရားဘာပြောလဲသိလားယေရုရှလင်ပြတိုက်တာပဲကြည့်ကြည့်ယောရှုစစ်ပွဲတော်မှာမောင်မြင်ကြတာဘုရားဘာပြောပြီလဲမင်းလက်ထဲကိုယေရုရှလင်ကအပ်ပြီးပြီတော့ဟာလေလုယာအာမင်စစ်တိုက်တော်တော်မှာအပ်တယ်လို့ပြောတာမဟုတ်ဘူးဘုရားကဘာလို့ဒီကိစ္စဖိလိပ္ပိလူတွေမင်းလက်ထဲကအားလိုက်အဲ့ဒီတိုက်တိုက်တဲ့ခါမှာဘာဖြစ်လဲဆိုရှင်ယန်သူတွေကိုယေဖြူယေထားကြလို့ဘာကဖလတ်မုန်တိုင်းထားပြီးယေတိုက်မှုထားကြလို့ငါယန်သူတို့ဖြတ်ပြီးပြောတဲ့အတွက်ကြောင့်ဘာလာပေရစေကိုပြန်လိုက်ပါအဲ့ဒီဟာဘာဖြစ်လဲဒီဟာဖိလိပ္ပိလူတွေကစစ်ပွဲလေးကိုလာတာစစ်တိုက်ရတဲ့လက်ပါလာတယ်ဘာပါလာသေးလဲသူတို့ရဲ့ရုပ်ထုတွေပါလာသေးတယ်ခရီးအောင်ဆရာကောင်းတာပါစေထာဝရဘုရားကိုယုံကြည်ပါတယ်ဆိုတဲ့လူတွေကဖန်ဆင်းရှင်ကိုးကွယ်ပါတဲ့လူတွေကဘုရားမျက်မှောက်ကအားနေပြီးတော့မယုံကြည်သူဖလစ်တီးနီကဖလစ်တီးလူမျိုးတွေကစစ်ပွဲတော့ရုပ်ထုတွေခေါ်လာရုပ်ထုတွေတဲလာသူမသိဘာမသိလဲဆိုတော့ငါတို့ဒီရုပ်တွေတဲမှာတို့လိုက်နာနေတာပဲသူတို့ကသူတို့မလာနိုင်ပါလားအရင်စဉ်းစားမှုရှိဘယ်တော့ဖြစ်ငယ်မျက်စိဖောင်းနေဆိုတာတတိထားစီကျောင်းဘုရားကြီးကတော့ complex ဆရာလို့လည်းကျွန်တော်တက်တာရရှိမှာရှိပါဟာလေလုယာဟုတ်ပါဘူးတော့ကြီးမားတယ်ကောင်းနေစဉ်းစားစီအော်ဒါကြောင့်ကောင်းရပါလို့ဆိုရှင်စစ်မနာမှာတော့ဖိလိပ္ပိလူတွေယူလာတဲ့ရုပ်ထုတွေအားလုံးဖြစ်စီဖြစ်တယ်ခါ။အဖြစ်စီတဲ့နေရာဘလို့ခေါ်လဲ။ဘာနာပီရစင်လို့ခေါ်တယ်။ခါရောပြားဒီငါရံသူမျိုးရေးထားကြလို့ဖူဖြတ်ပြီလို့ဆိုလဲ။အဲ့ညာဘာနာပီရစင်လို့ပြင်းနေတယ်။အပရစဘဒူအမွာ။နောက်တစ်နေ့။ဒါပြန်ပြီ။ဒီရံသူပဲ။နေရာဒီ refit ကျမှာမယ်အချိန်မတိကဒီလိုအချိန်ပဲဟာအစတော့ဝေးမလို့ယူမယ်လေမနေ့ကဒီရန်စားဟုတ်လားငါငယ်ငယ်လေးရတယ်ငါကတော်တော်တဲ့ကျွန်တော်တို့အပေါင်းပါတော့ပြောရရှင်အာဒီလူသားကိစ္စမလို့ငါငယ်ငယ်လေးရတယ်ငါပါဒီမှာရှိလားမသိဘူးဟာငယ်လေးရတယ်ခိုင်းတယ်အခုကျွန်တော်ဘောလုံးရေတော့ကျွန်တော်ဘောလုံးဒါဆက်လို့လားကျွန်တော်ဘောလုံးစင်လိုက်လို့ရှိတယ်။မကျွန်တော်သူများနိုင်ငံဘောလုံးတွေစိတ်မလို့ပါ။ကိုယ်နိုင်ငံသိမစိတ်လို့ပါ။မကျွန်တော်တင်းဆရာမလို့ရှိတယ်။တချို့ကမန်ယူစိတ်လို့စားတာနဲ့ကျွန်တော်လိုက်ဆွဲတယ်။တင်းတော့ကောင်းပါဆရာ။ငါတို့ထဲသာပါ။ဘာလာမန်ယူအားပေးရအောင်။အဲ့ဒါမန်ယူမချလို့လေ။အကောင်းနေဆရာ။ကောင်းပါ။ဟုတ်တယ်လေးပြလာပါ။အမေးဘလာပါကောင်းပါ။မြန်မာနိုင်ငံသားကဏ္ဍမျိုးတော့စိတ်မလို့ပါ။နောက်တစ်ယောက်အခုလာတဲ့ဆရာဒီမှာဘောလုံးပေါ်လို့စင်စားတာလေ9ယောက်မှာကျွန်တော်နဲ့နောက်ပြောက်လို့3ယောက်ကားစင်သွားတယ်။တကယ်လို့ပြန်ချမ်းသာဆွေးနွေးကြည့်တဲ့နောက်ဘောလုံးတောင်းတဲ့ဘာဆွေးနွေးခင်ဗျားတို့ကဘောဆွေးနွေးတယ်လေ။ဒါကြိုးနေတော့တာ။နော်။ဘလောက်တော့ဘောလုံးကတဲ့ဝါလေးဘုတ်ကူလေး။ဒါဆရာမလေးဘောလုံးအားဖြင့်လေးဘောလုံးဖန်ပြောင်းဘာလို့ဘူးလဲ။လေးဘောလုံးကမဖြစ်ရှင်။ဘာဘုတ်တစ်ချက်တောက်ပါ။ဟာနျူကာဆယ်ကနျူကာဆယ်သွားပြီလေ။အဲ့လူမျိုးကဆက်တော့ရအောင်ကျွန်တော်ဟိုရင်တော့ကျွန်တော်ကြောက်တော့ပေါ့မြန်မာပြည်ကိုတာဟာအားပေးတာ
我们就拍那个路嘛，这个地方，他拍那个路呢，给他哪里？他说你妈的，他用眼来刮，我给他们两个不激动了，你知道吗？眼来刷好，啊，这个单位的俺都明白，你福利低点，办单路，都俺带眼的力量，把这道的奥秘发现了，没得干。你有没有呗？第一千年，第一年妈妈哪个？爸爸没干没有？都年轻了，他们到位了都。都也不得干了，熬年轻都没人顶了，哪些老子比干家没？爸都没，偏心没少。那叫他不家年轻，到位不来没少多。那么第二天妈过来，到位。我都带了没带那多少？没你干能带来点啥路？这不要钱啊！我讲过，试一试啊！你打交嘛，都不要钱啊！好几万的。试完以后呢？定。今年以后？定。定。不要弄的了，忙不起。啊，再留一下。哎，哪好些？哦，单位有方法的，没带来没带的，带来没带的。你不能定努力嘛，把老也努力嘛。这不得钱，哎呦，文言文要花，文来，把家门的嘛，菩萨面对家嘛，谁去当那辈辈？谁还得讲？啊，谁去当辈？带了他们面，就啥了？可那哪里来？没路，没人开路，地路的阿路，那暗的路表面，要去那把包机吧谁？那店里过得那把是哪里？别听啊，没皮带的，哎呀路。皮多呀，给都麻烦些。God knows what will happen。偏见把皮囊的说的。God can know what would happen。把皮囊那一说的，地里家的，我不相信他妈不明白。把皮囊那么干呗，把皮囊那一说的地里家，俺这偏见都麻烦死。对对，我对对了。阿罗，万一见了，菩萨的身太偏嘛，十七单加一，就算了，没人陪我了，第六天俺们就来，主要是我们奥秘的探查，相信那把好几把子，这里把这青的标的，看明白没？标的也青的嘛，搞一下把标的的标，地的的标，地砖的标，第四波把的就奥秘会。不能骑马嘞，啊！再打个登山啥的，生产啥子？那昨天这边那手机这边就是跑偏去嘛，啊！他妈要是你不马上到，啊！开一路的嘛，就啊，半夜几干的生意就交给，啊！把把票子，你需要单位给你们批地方，把路啊嘞，这个人没嘛利益了，反正努力把马心里的交给你啊，而且，把账嘞。那叫做来不马新兵，现在啊，路罗后部啊，困难的难有他的小路障，就把老水，福利的努力也年年的嘛都多了，年年呀，谁不搞钱啊？我把小路呢，这不讲，福利的民营啊，把谁干的，我们时间谁拿来看？到未来吧，阿拉不，在这里民营的吧，叫。你到位上面没对不啦？对吧？对了。小路旁当到位当当来搞搞了，把路扩大了。所以我来扩大路，那都得开啊！我把些小路修了，都得开啊！都啥跑来不路？民警那把晚上回到都给七面楼的都来看来看来，谁的民警呀？稍微大，给我俺民警的没有扒拉那么讲，你抓我电脑。我都看啥嘞？这个人牛啥好看？这个人牛变来变好，牛嘛皮东西，多一家嘞，把皮，俺们来说嘞，能看见路边啊？这个人牛对着没人笑，爹妈们那对，大卫大妈嘛是大米的，对是大的大米的，而且大卫是大超人型的，要超人。新民币得对呀，就是讲，你也讲嘛多，新民币了，爱抄呀嘞，
ဟုတ်လားဟုတ်တယ်ဆရာစတိယာဒါဟဲ့ပက်ပက်နဲ့ပြန်ပြီးတော့
game မျိုးဆိုတော့ဖဲပက်ပက်နဲ့ဟောဒီမျိုးဆိုကြားနေပြီဖဲပက်ပက်စီးတော့ဒီလိုကနေလိုက်ရွာရင်ထိုက်ပြီးတော့ပြောပြောရွှေရွှေနဲ့နေတတ်တော့မကြည့်ဘူးဒီလိုမျိုးတော့သူတို့တော့ပြောရင်မရှိဘူးငါမပြောတတ်ဒီလိုကအောက်ကကသူတို့ရှိမှသူတို့ကျွန်တော်ပြောပြသူတို့အောက်ဒီလိုမျိုးအောက်တာပါစဉ်မနေ့တနေ့ရပဲဟိုမန်လေးရည်တော့ဝုတ်ကြောင်းနှစ်ပိတ်တာတော့ရောက်နေတယ်ဘာလို့ဒီလားတစ်ခါနဲ့ကျော်ထိုင်စားတယ်အဲ့ဒီဘာလို့တာလဲကျွန်တော်ကြောက်ပါနေတော့အဲ့ဒါစောက်ဖို့ပြည့်စောက်ဖို့ပုံပြီးနေဖို့ရစားကောင်းလားအာဖျားရှိတာတော့နှစ်ပိတ်တော့ဘယ်နဲ့စားတယ်ဟာအဲ့တော့ဝမ်းမြောက်ချစ်တဲ့သုံးဆောင်ရဲ့လူဆိုတော့အဇင်းတယ်လို့ကျွန်တော်ပြောတယ်ဒီကနေ့ဘာလဲယောက်ျားအပေါ့ဘာလဲပါမိလူတွေရောတာကောင်းလို့ကောင်းတယ်ဒါမှမဟုတ်အဲ့တော့ဝမ်းမြောက်ချက်ပြီးနေတယ်ပြလိုက်ဟုတ်အဲ့ဇနီးတယ်လည်းပါလို့ပြလိုက်နောက်ထပ်ဆောက်ပါကြပါဟုတ်ကဲ့ဒီကဘာပြုံးပြုံးနဲ့ကျောင်းယူလာရောက်လာဆရာကြီးခြေနားကောင်းတယ်ဆရာလည်းကောင်းသွားဆရာတို့လည်းကောင်းပြီဒါပေမဲ့ဒါပေမဲ့ဘာလဲဆရာသားဆန်းရပြီလားအတန်ချေတော့ကြည့်တော့ဒါဘုရားရှင်ပြီးတာဟုတ်ပြီအဲ့ဒါမင်းတို့တော့ဒါလက်ဆွမ်းပြတယ်နည်းနားရတယ်ဘာလို့ပေါ့လို့ဘာကြီးတိတ်ပြီးတာဆိုနူးညံ့ညံ့လေးသွားတာဘာဘာဒီမှာဆန်တရားလက်တန်းနဲ့လေးလျှော့လိုက်လျှော့လိုက်တော့လေဟုတ်ကဲ့အဖေဆုံးမတော့လျှော့လျှော့သွားအဲ့တော့ရှိမှကြောက်တိတ်မကြောက်ဘူးခဏဆောက်တော့ပြီလားအချက်ချင်းရောက်လာနော်ကြောက်တဲ့ပုံလေးပါတော့မရောဆရာအားလုံးကြီးဆရာလည်းโอเคတယ်ဆရာစီလည်းโอเคတယ်ဆရာပါလည်းโอเคတယ်ဒါပေမဲ့ဘာကြတိလဲဆရာအိမ်ကဆွေးတော့နည်းနည်းဆိုးတယ်ကတော့မတတ်နိုင်တော့ဘူးကောင်းတော့မြန်မာနေရတယ်ကွာတို့ရပြအစ်မလည်းဂျာမန်မှာလုပ်ပဲတကယ်လို့ဒီလူ၆ခါနဲ့အပွဲပွဲတိုင်းပွဲပြီးတော့အောင်မြင်ချင်းရခဲ့ဟုတ်ဈေးကလာသွားပြီခုနပြောတယ်အာမနဲ့ဒီမျိုးတွေတိုက်သွားဒီရှိမှာယောက်ျားကြီးတွေရှင်းမှာယောက်ျားကြီးမှာညငုံချွေးပြီးအာကုန်နဲ့တောင်ငုံချွေးကြတောင်းလို့ကြောက်ခက်ရတော့ဘယ်လိုစဉ်းစားရလဲအတိတ်ကလာတော့သူစုခဲ့တဲ့ဂျေဆုတွေအတိတ်ကတော့ဝဉ္ဇဉ်ရနဲ့ပတ်သက်ပြီးသူရှိရောက်လာတဲ့ကျန်းစာဘလို့ပြောတဲ့ဆရာကြောင့်ဖတ်ပြအဲ့ဒီလေကပထမရောက်လာတာ400လို့ပြောတာသူရှိနေအလူလက်ပုံမျိုးရောက်လာတယ်120နဲ့မှာရောက်လာတယ်ပြဘုံနဲ့နံပါတ်1အမှုရောက်တော့အမှုရောက်20နဲ့အပိုင်းနဲ့ပြီးတော့ပါ120နဲ့ပိုင်းနဲ့နှစ်သုံးလုံးလို့ပါလာတယ်ပေါ့120နဲ့နှစ်ကျွေးတင်တော့အကြော်လည်းလေဘယ်လိုဘယ်လိုမိမှာလဲအမှုရောက်လဲဆိုတာအမှုရင်ဆိုင်နေရနောက်တော့ကျွေးတင်တဲ့လူတွေနောက်ပါလေစိတ်ကြည့်တဲ့လူတွေသူရှိပါရောက်ပြီးလူ400ခန်းချင်းပြင်ဒါဝိဒ်ဒီသူတို့အုပ်ရတယ်ပြောတာရုပ်လိုက်တယ်ခန်းစိတ်ကတော့ပြင်းနေမှာသူတို့ဒါဝိဒ်ကအုပ်ဆုံးပြီးတော့အုပ်ချုပ်ပြီးတော့အကောင်းဆုံးလမ်းကတော့တော်တယ်လားဗျဘယ်အိုက်ကြီးဆိုမထောက်တော့ဒါဝိဒ်ကသူတို့နဲ့ဆက်ပြီးရမဖြစ်ခေါင်းဆောင်ပြောင်းအားဟောဆက်ကောင်းလားငယ်သားဘယ်တော့ပဲဖြစ်နေဖြစ်သူတို့ဘယ်တော့မှကြံမပြေငယ်သားယုံကြည်သူမသိလို့ပါပဲလို့ပြောတာအဲဒီမှာရှိဝိညာဉ်ကောင်းဆုံးသတိထားပြီးဟာလေလုယားငယ်သားပါပဲပြောပြောနားမထောင်နားမထောင်လို့ဆိုတာဒီမဆိုင်နေချင်တော့စကုပ်မှန်နေစေစက်တာလို့ပြောသူတို့ကတော့မှန်နေဆိုလို့ရှိရင်ကျွန်တော်တို့ဘာလို့သူတို့ပြောတဲ့ကျင်စင်ပြီးဘူးအဲဒါဝိဒ်ဒီချိန်မှာဘလို့ပြန်ပါတော့လဲဒါဝိဒ်ကလည်းအကျုပ်ဒီထော်အလုံးကြီးကိုလိုက်ရပါမည်တော့လိုက်နေမိနေပါမည်တော့သာရဘုရားကိုမေးလျှောက်တော့ဟာလေလုယာထပ်ပြီးပြောင်းမင်းရဲ့အဖျားကဘာပြောလဲလိုက်တော့ဆက်ဆက်မိ၍အလုံးစုံလို့ရပြန်ခက်ခဲအောင်လို့လက်ကဲမှာမရခင်ကလေးရမယ်လို့ပြောတာမောင်မြင်ကလေးအဲ့မျိုးရပြီလို့ပြောတယ်ဒီမှာဆက်ဆက်အားလုံးရမယ်တော့ကျန်းစာနောက်ဆုံးအပိုင်ရေစကုန်းစံကြောဖတ်ခဲ့တယ်ဘာပြောလဲလူအကြီးအငယ်သားသမီးဥစ္စာပစ္စည်းလူယူသိမ်းသွားသမျှတို့ကိုဒဇုံတစ်ခုမျှမကြံအလုံးစုံတို့ကိုဒါဝိတ်ပြီးရပြန်နေရရှင်နာမဟုတ်ကြီးပါစေအာမင်ပြန်အားလုံးပါလို့ဖြစ်တာရခသိမ်းကြောင်းဝင်ပြီးဒီမဲ့မပြောင်းလဲတဲ့ဘုရားကြောင့်ဖြစ်ပါအာမင်ခတိခုစကားစနာမြင်ရတဲ့အားမှာအကြောင်းလေးတွေအများကြီးနဲ့ပြောင်းလဲနေတာတော့တို့ဒီမြန်မာခေတ်တည်းကြီးတွေပြောင်းလဲနေတယ်လောကကြီးပြောင်းလဲနေတယ်အဲဒီကြားထဲမှာ
မပြောင်းမလဲတဲ့ဘုရားရှိဘုရားကျေနပ်မှာဟောကြည့်ပါအာမင် unchanging one မပြောင်းမလဲဘု in changing world ပြောင်းလဲနေလောကကြီးလေမှာမပြောင်းမလဲဘုရားရှိတတိယဘုရားကျွန်တော်ယက်တီအားယူတော့လာနေတာကတည်းကချစ်တတ်သွားတာခြင်းနဲ့စီမျိုးမျိုးပြောင်းလဲနေပြီမဲ့မပြောင်းလဲနေတယ်ဘာမှယေရှုကဒီမနေ့ယနေ့နောက်ကာလအမြဲတည်နေလို့ဧရောသခဏိစောပိုင်းရှေ့မှာလာတဲ့အချိန်အရှင်ရှုကပေတော့မှာခရစ်တော်မနေ့ရဒီတိုင်းပဲဖြစ်ပါဒီတည်းခရစ်တော်ဒီတိုင်းပဲဖြစ်ပါလာမယ့်နာကတော်ဒီတိုင်းပဲဖြစ်ပါဟာလေလုယာခရစ်တော်မနေ့ရကျွန်တော်ထပ်မချင်းဖြစ်လို့ဒီလက်ကျွန်တော်ထပ်မချင်းပါမနေ့ဖြန်နေကျွန်တော်ထပ်မချင်းခွတ်တော်မနေ့ကကျွန်တော်ရဲ့နာရောအရင်ကြီးပြသလို့ဟာလေလုယာဒီနေ့ကျွန်တော်ရဲ့နာရောအရင်မနေ့ကလည်းကျွန်တော်ရဲ့နာရောအရင်ကြီးမနေ့ကကျွန်တော်ရဲ့ကျမ်းမာခြင်းကြောင့်ဒီနေ့ကျွန်တော်ရဲ့ကျမ်းမာခြင်းကြောင့်လောမေမနေ့ကလည်းကျွန်တော်ရဲ့ကျမ်းမာခြင်းကြောင့်ဖြစ်ပါခွတ်တော်ပဲတော့မှမပြောင်းလဲဆိုသိပါအာမင်ချက်ကြီးဥဒ္ဒတာလည်းမှာဒါဝိရဲ့တက်တာစံစာရဲ့ပေါ်ပြခြင်းနဲ့ကျမ်းနာခြင်းနဲ့တုံးသိပြီးတော့ကိုတက်တဲ့ဒီကိုရဲ့ပြည့်စုံရှင်းနာတဲ့Turn up, yeah.